ဘုရားယရဏတရားယရဏသံဃာယရဏဒီဟုသောယရဏတော်မြတ်သုံးပါးတို့နှင့်ဆရာသခင်ဂျေဇုရှင်မိုးကုတ်ဆရာတော်ဘုရားကြီးဤညံတော်အာရီမှန်း၍ရှ िख ိုးပူဇော်ဖူးမြော်မှလျော့ကြော့ကြရသောယရဏတရားပူဇဝင်တကာမဝဆရကုသကံစေရဏသရာပညာဝရိယတို့ကြောင့်မိမိတို့လိုရှိအတောင့်တအဗန်းစင်အပ်သောမဝမတည်မြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတ်သိမ်ကင်းပြတ်ငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာဘူတအလောင်းတတ်တို့ဤချုပ်ရာငြိမ်းရာသိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ भगवतो अरहतो धम्मसम्बुद्धतः Sāmi dhammaṁ taraṇaṁ gacchāmi saṅghaṁ taraṇaṁ gacchāmi Dutiyāmpi Buddhaṁ taraṇaṁ gacchāmi Dutiyāmpi dhammaṁ taraṇaṁ gacchāmi Dutiyāmpi saṅghaṁ taraṇaṁ gacchāmi Tadiyambi Bhaudam Tarannangi Sāmi Tadiyambi Dhamam Tarannangi Sāmi Tadiyambi Dhangam Tarannangi Sāmi Tidharana Gamanam Paribhaunam Bhānādi bādā virāmanī daikhā brahm dhamādi yāmi Ādeinā dānā virāmanī daikhā brahm dhamādi yāmi Kāmedu meisā sārā virāmanī daikhā brahm dhamādi yāmi Mūdāvārā virāmanī daikhā brahm dhamādi yāmi Tūrāmerayamisa pamārāthānā virāmanī daikhā brahm dhamādi yāmi Mīpāñi ko maunamā bāngdu ဒီလားဆိုတာခချင်းချင်းနဲ့တယုတ်ခွဲရနှစ်မျိုးရှိတယ်အခုလိုမျိုးစောင့်တိုင်းလိုက်တဲ့သူများတဲ့မတတ်နဲ့ရှောင်းရှောင်းသူများပြည်စီမကိုးနဲ့ရှောင်းရှောင်းသူများအိမ်ရမလွန်ကျူးနဲ့ရှောင်းရှောင်းဆိုတဲ့ဒီလားမျိုးကိုရှောင်းချင်းရေးဒီလားပါဠိတော်သုံးတော်ဝါရိတ္တဒီလားလို့ခေါ်တယ်နောက်ဒီလားတစ်မျိုးရှိတယ်ဘ
ဘုရားရှင်ကိုယ်တော်မြတ်ဒါတော့ရွက်ဆောင်ရွက်ဆောင်လို့ခဏခဏညွန်ကြားတော်မူတယ်။ဥပမာအားဖြင့်သာသမီများဖြစ်ရင်မိဘများပေါ့သာသမီဝတ္တရား၅ပါးနဲ့အညီရွက်ဆောင်ရတယ်။မိဘများဆိုတာလည်းပဲတရားတွေဘလောက်ပဲအာထုံနေအာထုံနေသာသမီများကိုသွန်သင်စရာရှိတာဆုံးမစရာရှိတာမိဘဝတ္တရား၅ပါးနဲ့အညီသွန်သင်ဆုံးမရ။ခင်ဗွန်ဒီနဲ့ခင်ဗွန်ဒီမှာဘလောက်ကြီးပဲတရားအထုံနေအထုံနေခင်ဗွန်ဒီကျင့်ဝတ်တရား၅ပါးခင်ဗွန်ဒီမှာကျင့်ဝတ်တရား၅ပါးဆရာဝတ္တရား၅ပါးတပည့်ဝတ္တရား၅ပါးအကြီးကဲဝတ္တရားစသည်ဖြင့်ရွက်ဆောင်စရာတွေရှိတယ်အဲ့ဒီရွက်ဆောင်စရာတွေတော့လုံးလုံးမလုံးရင်မင်းစိတ်ထဲမသွုံးမတန့်ဖြစ်လိမ့်မယ်အဲ့ဒါကိုစာရိတ္တသီလလို့ခေါ်တယ်ဒါမြေဝါရိတ္တသီလလည်းပဲရှောင်ရစာရိတ္တသီလလည်းပဲရွက်ဆောင်ပြီးသီလနှမျိုးသလုံးပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်အောင်နေဣဒံမေပုံညာအာသွဲခယံဝဟံဟောတုဣဒံပုံညာဘာကံသဗ္ဗတ္တနံဒေမာဣဒရဏေနသဟပင်စင်ဃကရုဓမ္မနေစာသီလံသာဓုကံကတ္တဝါအပ္ပမာဒိနာသံပါတိထာနေတတဲ့ဣရိယာပုတ်တတောင်တတရှိတဲ့ကိုနေဟန်ထားနဲ့နာဂတရားနာကြညာကခန္ဓာလှဲ့ကြဟုတ်လိုက်တဲ့တရားဟာမှန်နဲ့မမှန်နဲ့ခန္ဓာလည်းလဲတိုက်ဆိုင်စစ်ဆေးပါ။ဟုတ်ပြန်မှန်ပြန်တော့လည်းပဲအကျိုးရှိတယ်မရှိတယ်ဝေဖန်သုံးသပ်။ဟုတ်လဲဟုတ်တယ်မှန်လဲမှန်တယ်အကျိုးလည်းရှိရင်ဖြင့်ချိန်မဆိုင်ပဲကျင့်သုံးမယ်ဆိုတဲ့စိတ်စန္ဒအာတိတပြင်းပြင်းပြပြနဲ့တရားနာကြ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့ဓမ္မခန္ဓာများဆရာထားပြီးတော့ကိုယ်စင်တို့နဲ့တကွာအခုတရားနာလာကြတဲ့မိဖညီကိုမောင်နှမအပေါင်းတို့အားအပယ်စင်းရဲ့တန်တရာစင်းရဲ့ကကြွအောင်လွတ်အောင်ကဲတင်းသွားတော်မူတဲ့ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဟောကြားတော်တဲ့တရားဓမ္မများဥထိပ်ထားပြီးအဲ့ဒီဥပနိတယအတိုင်းပဲတရားနဲ့ပဲကျေးဇူးဆက်ကြပါစို့ဆိုတော့ခန္ဓာရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမတွေ့ခြင်းပဲနဲ့တွေ့ရတဲ့အတွေ့အကြုံလေးတစ်ခုရှိတယ်။ဘယ်သူမှမတွေ့ခြင်းဘူး။ဒါပေမဲ့မတွေ့ဘဲနဲ့လည်းမနေဘူး။ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းခြေလေးချောင်းဖြစ်ဖြစ်ခြေနှချောင်းဖြစ်ဖြစ်မတွေ့ခြင်းပေမဲ့တွေ့နေရတဲ့အတွေ့အကြုံရှိတယ်။ဘလို့ပဲကောင်းတာတွေမွန်တာတွေနဲ့စားတော့ပြီးပျော်ပျော်ပါးပါးနဲ့နေပေမဲ့ဒီအတွေ့နဲ့တော့တွေ့ရရတာကြီးပဲ။မလုတ်ခြင်းမဲနဲ့လုတ်နေရတဲ့အလုတ်မတွေးခြင်းမဲနဲ့တွေးနေရတဲ့အတွေးကလေးတစ်ခုရှိတယ်အဲ့ဒါဘာလဲလို့မေးမရဏလို့မှတ်ပါဘာများပါလိမ့်မရဏကဲတကားတကားမတို့ရိုးရိုးလေးပြောကြမရဏဆိုတဲ့သေခြင်းတရားနဲ့တွေးခြင်းသလားမတွေးခြင်းဘူးလားတွေးခြင်းပါဘုရားမတွေးခြင်းလဲဘာဖြစ်ရမလဲဝေယမာပါပဲသေခြင်းတရားကလွတ်အောင်လို့ဟိုကောင်းကောင်းမွန်မွန်နေစားပြီးဇေဝတွေကုသမှုတွေနဲ့မျိုးမျိုးပုံတစ်နှစ်တကားမရိကချက်ကပ်တွေပါတွေလုံပင်လုံညာတော့လည်းပဲဘလို့ပဲလုံနေလုံနေလုံနေခန္ဓာတရွေ့ရွေ့နဲ့အိုဟဲမင်းဟဲနာဟဲနဲ့ဒီလမ်းစဉ်အတိုင်းသွားပြီးတချိန်ချိန်ညမရဏနဲ့မတွေ့ဘူးလားတွေ့ပါပါဘုရားအေးတချိန်ချိန်တွေ့ရမယ်အဲ့ဒီမရဏကိုအစောကြီးတည်းကကြိုပြီးပြင်းရင်ပြင်းမပြင်းရင်အဲ့ဒီစာမေးပွဲနဲ့တွေ့တဲ့အခါတက္ကရကမတော့မဖြေနိုင်ပဲနဲ့ရှုံးကြီးရှုံးရင်ဖြင့်အပယ်လေးပါးကျတတ်တယ်လို့မှတ်စမ်းပါပါဗျာဒါကတော့စောကြီးကကြိုတင်ပြင်းဖို့မလိုဘူးလားလိုပါရဲ့ဗျာဘဝတစ်ခုရဲ့နောက်ဆုံးစာမေးပွဲပဲဒါကတော့အဲ့ဒီစာမေးပွဲမှာကိုဖြေနိုင်ရင်ဖြင့်သုဂတိနိဗ္ဗာန်ရမယ်မဖြေနိုင်ရင်ဖြင့်အပယ်လေးပါးကျမယ်ဆိုတော့ဒီမရဏဆိုတဲ့နောက်ဆုံးပိတ်စာမေးပွဲကြီးတွေစောကြီးတည်းကကြိုတင်ပြင်းစင်ဖို့မလိုဘူးလားလိုပါရဲ့ဗျာကြိုတင်မပြင်းစင်ပဲနဲ့မြတ်ဒါကတော့ကမှတော့အိုးကွာသေတနေ့မွေးတနေ့ပဲကိုတယောက်သေးသေးတာမှတ်လို့အေးဆေးပေါ့တော့မြတ်လုံးမနေနဲ့အဲ့လိုများလှုပ်လို့ရှိရင်ဖြင့်သေကံဤကြတော့ရိုးရိုးသေးတယ်မထင်နဲ့ကိုသွားရမယ်ဂရိနမိတ်တွေလာရမယ်နမိတ်တွေမြင်ပြီးကမှသေတဲ့အခါမျက်ရည်လေရွဲနဲ့မဲ့သေးသေးရတတ်တဲ့အဖြစ်မျိုးရောက်တတ်တယ်။ဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးက
အရေးမကြီးနှခေါမပြောတဲ့ဘုရားရှင်ကိုတော်မြတ်ကြီးကတခေါသောအဆုံးမကိုခဏခဏညာလဲဆုံးမတော့မူတယ်ဇာယတဘိကဝေမပမဒဋ္ဌဝိပရိသဏီနောမာဝုဝဋ္ဌာယောမာကအနုသာသနီဘိကဝေဘယိတ္တလေးပါအုတ်ချက်သားတို့ဘိကဝေခန္ဓာယယပိတချင်းချင်းမလွဲမလွဲမလွဲမသွေသေးကြရမယ်ဘယိတ္တလေးပါအုတ်ချက်သားတို့ โยโย่ใบกวยโกบาตาญาณะเนี่ยขานายะบิตะเฉิงๆเต็มแม่ปู่โตด้วยเว้ยลูกบาตาญาณะก็เนเนตันเวก็ญาณยะเลยมั้ยใช่ครับพระองค์ใบกวยใบยตะ 4 โอนาติลွတ်တဲ့ဝိပဿနာလမ်းခွဲကိုလောက်ကြခြင်းညာဒကာရကမှာအိုယာကနေနာယာအိယာဖြာကရောက်ပြီဆိုမှဖြင့်တရားနာခြင်းလိုကိုရပါမလားမရပါဘူးခင်ဗျာမစောကြီးရဝိပဿနာမရှုထားဘူးဆိုအဲ့ဒီနားနေတော့မှတပိတော့တမာတိဘယ်လိုထူထောင်ရမလဲဖရာတတိပဋ္ဌာန်ဘယ်လိုလုပ်ရမလဲလို့မေးပြန်တော့လဲပဲအားလုံးတော့ဒကာရကမှာတို့ဝေဒနာကညှင်းမှနှိပ်စက်နေတာနဲ့တမာတိတောင်တီးဖို့ရခက်ခဲ့ခဲ့ ဒါကြောင့်အိုယာကနာယာမရောက်ခင်မြေဝိပဿနာလုပ်ခရေးလုပ်ဖို့မလိုဘူးလားလိုပါပါဘုရားလမ်းယိုးကတော့ပရိစ္ဆာသမုပ္ပါဒပ္ပိတပ္ပလယ်ပြီးတခါနာပြီးတခါနာနဲ့တသိပြီးတသိမတွေ့ရဘူးလားတွေ့ရပါဘုရားဒါမင်းအိုနာသေးတွေတခါတခါတွေ့တာတခြားလမ်းယိုးလားတွေ့ရပါဘုရားအဲ့လမ်းယိုးကနေပြီးဒကာရကမအခုကျမ်းမှာမှနဲ့တရားနာနိုင်တော့တရားကျင့်နိုင်တော့ဒီလမ်းယိုးကြီးတိုင်းမသွားဘဲနဲ့အိုနာသေးလွတ
ာမရောက်ခင်အိမ်ရဖျားကမရောက်ခင်ကျင်ကြီးတွေကြကျင်ငယ်တွေကြမှာလူလူလိမ့်လိမ့်အော်အော်ဟိဟိမငီးညူရသေးခင်ကွာစွားနိုင်တော့မှာဖြင့်ဇာယထမင်းတို့သမထဝိပဿနာလုပ်ကြ။နောက်ကတရားညောင်ဆောင်လျှောက်ဆက်တဲ့ပုံနဲ့လှမ်းပြောမယ်ဆိုရင်ဇာယထတိုက်ရိုက်ပဲပြောတော့မယ်ဝိပဿနာလုပ်ကြ။မာပမာထထတဘဝမှာတခါတွေ့ရတဲ့သားနဲ့သမီးနဲ့မြေးနဲ့တီဗီနဲ့ကက်ဆက်နဲ့မော်တော်ကားနဲ့တခါတော့ဓာလေးတွေနဲ့ပျော်ပျော်ပါးပါးနေပြီးမာပမာထထမေးမေးလျော်လျော်ပေါ့ပေါ့ဆဆမနေနဲ့ဟေးဘုရားကအသေးချမှားတယ်တခါတော့ဒီဘဝမှာဒီသားဒီသမီးနဲ့တွေ့ပေမဲ့နောက်ဘဝကျတွေ့နိုင်ပါမလားဒါဖြင့်ဒီသားသမီးဒီဆွေဒီမျိုးဆိုတာတဘဝတခါတခါတွေ့ရတာနောက်တမယာမှာတွေ့ပင်တွေ့냐တော့လေတဘွားကျော်မှနှစ်ဘွားကျော်မှစသည်ဖြင့်ဒါမျိုးများပြန်တွေ့နိုင်တာအဲ့တော့ဒါလေးကိုပြောကြကြည့်ဆိုရင်အဲ့တဲ့တွေ့ကြတဲ့ဒါတွေသမီးတွေစိန်တွေရွှေတွေတိုက်တွေတာတွေ ਨੇ ဒါလေးကြည့်ပြီးတကလားမင်းသူတော်ကောင်းအလုပ်ကိုမိမိလျော့လျော့ပေါ့ပေါ့ဆာဆာမထားနဲ့ကွာဘုရားကအသေးချာမမှားဘူးလားမှန်ပါဗျာဟိုးတကားတော့မာပမာထတာမိမိလျော့လျော့ပေါ့ပေါ့ဆာဆာမနေနဲ့တဲ့ပစ္စာမင်းမိမိလျော်လျော်ပော့ပော့ဆာဆာများနေရင်ပစ္စာနှောင်းကာလ၌ရိုးရိုးပါသားပြန်တော့နှောင်းကာလကြဘာဖြစ်မလဲလို့မျိုးဒီခန္ဓာအိုရာကနာပြီးအိယာဖျားကမဖြစ်ဘူးလားဖြစ်ပါဘူးဗျာဒါပေမဲ့ပစ္စာနှောင်းကာလလိုက်တော့ဘာသာပြန်နာနဲ့ပစ္စာသေးရာညောင်ဆောင်လျောင်းဆက်တဲ့အခါကြတော့ဒီလိုဘာသာပြန်မှနည်းနည်းနာကျော်စိတ်သေးရာညောင်ဆောင်ပဲနဲ့တော့လျောင်းဆက်တဲ့အခါကြတော့ဒဂရကမတို့တရားညောင်ဆောင်လျောင်းဆက်တဲ့အခါကျတော့ဒဂရကမတို့ပယွက်စိတ်လေးတကောင်ကိုပေတုံးပေါ်မှာတင်ပြီးတူးနဲ့ထုဟိုအောက်ကပယွက်စိတ်အောင်မလေးပြလို့အော်နိုင်ချိန်မရှိဘူးအသေးမြန်လွန်းလို့အေးဘလောက်ပဲအသေးမြန်နေမြန်နေတတဝါတို့မြည်ဒီမှာစုတေစိတ်ကြကန်နီးမှာသွားရမယ်လာရမယ်ဂရိနမိတ်တွေကံနမိတ်တွေကာမနမိတ်တွေနမိတ်သုံးမျိုးတစ်မျိုးမျိုးမြင်ထင်ပြီးမှတရားရိုးထုံးရှိတယ်ဆိုတော့ဒကာကတရားညောင်ဆောင်လျောင်းဆက်တဲ့အခါကျတော့ငငယ်တုန်းကမိုက်ခေတာ ड़ी မှားခေတာ ड़ी ဒကာဒကာမတို့ပြန်ပြီးတက္ကနာတရားညောင်ဆောင်လျောင်းဆက်တဲ့အခါကျမနှောဓွာရမှာပေါ်ပေါ်လာတတ်တယ်။ငားများခဲ့ရင်လည်းပဲညားခဲ့တဲ့ငားကြီးမျက်လုံးထဲမှာမြင်းနေတတ်တယ်။ချက်ဒီဝက်ဒီတတ်တယ်ဆိုရင်လည်းတတ်ခဲ့တဲ့အပန်းလေးပလန်းလေးနားထဲမှာကြားနေတတ်တယ်။ဘိနာကပုဂ္ဂိုလ်ကကြားတာမဟုတ်ဘူးကို့မနှောဓွာရကမြင်းနေတာကြားနေတာအမေမိဘဂလန်ကဆန်များပြောခဲ့ရင်လေဂလန်ကဆန်ပြောခဲ့တဲ့အတွက်
ငါတော့ဒုက္ခရောက်တော့မှာပဲဆိုပြီးအဲ့ဒီမှာနှလုံးမตายရခြင်းတွေမဖြစ်ဘူးလားဖြစ်ပါရဲ့ရေရေတွေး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 မကြဘူးလားဖြစ်ပါရဲ့တခါတည်းပဲငရဲပြင်ကြမဲ့ပုံကများကလည်းပဲငရဲခိုးကြီးတွေနောက်ကလိုက်တာမြင်လို့ငရဲမိတော်ကြီးတွေဒေအိုးကြီးတွေမြင်နေကိုယ့်ပစ္စည်းကိုတွန့်တူပြီးဘေးလူမပေးရမကန်းရတဲ့ပုံကများကြတော့လည်းပဲတော်ရိတ်တွေတောင်းအရိတ်တွေအရိတ်ထိုးနေတာမမဲကြီးတွေဒါကြီးတွေမြင်နေရကျွဲရီတလိတ်တွေမြင်နေရဆိုတော့ဗဇတ်နဲ့ဘေးလူသားမပြောနိုင်တာသူ့ဟာသူတော့သိတယ်ငါတော့အနေဆိုးနေတယ်လို့အသေးဆိုးနေတော့တွေ့ရတော့မှာပဲသိရတော့မှာပဲသူ့ဟာသူမသိဘူးလားသိသလားမသိပါဘူးအဲ့လိုအသေးဆိုးနေသိမယ်ဆိုတော့ဒီပုဂ္ဂိုလ်နမိတ်ကမကောင်းတော့ပြုံးများပြုံးနိုင်ရဲ့လားပြုံးနိုင်ပါဘူးဗျာဟောမျက်နာကြီးကမွဲလို့မျက်ရည်တွေများတွေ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 းကြာဘိနာကလိန်မာလာတဲ့သာသမီးကဩငါအဖေငါအမေဝေနာပြင်းထန်လို့မျက်ရည်ကြတယ်မဲ့တယ်ရွဲ့တယ်ထင်းနေတာမဟုတ်ဘူးတက္ကရကမတို့သွားရမယ်နမိတ်ကောင်းလို့လားမကောင်းလို့လားကောင်းလို့တကယ်တည်းဒီထဲမှာလဲဆေးရုံဝင်တဲ့နေအများကြီးပါတယ်သေကံဤလက်ရုပ်ရှင်ခန္ဓာကိုအကြီးကတဖြည်းဖြည်းတဖြည်းဖြည်းယုတ်လာတာခြေပြားလေးတွေအေးလာအေးလာအေးလာကင်လို့ကင်မန်းအောင်ပဲတော့မသိဘူးအဲ့ဒီချိန်မှာတက္ကရကမကာယိကဝေဒတာထက်ကာယိကဝေဒနာခံစားရတာလည်းရှိပါတယ်နော်กายิกเวทนาเดสิทธิกเวทนาก็ปูบี้เปี้ยนๆปะๆไม่คันซ้ายาบุล่ะคันซ้ายาครับอะกูงแยคุจีดิมีนนี่ดิมีดอกจีดิมีนนี่เนาะเบน่าก็อล้ออำตันเหลิมมาเดตาตมิก็ไม่มีนท้อจ่องตุแก่ไหนล่ะแก่ไหนได้เยล่ะไม่แก่ครับโกอาโกบาเดโซเดตาจีออรตะกาก็แก่ไหนเยล่ะไม่แก่ครับโกลุเตกันโกคันย่าတော့มาเบ้ชินญาเยล่ะไอ้ฉิ่งเนี่ยเตยเมโซปิ้งติဖြစ်มาล่ะแม่ติဖြစ်มาล่ะแม่เตซอเปเลบะซอกทูไม่จะบุล่ะเอ๊ะถ้าจ้องมิ้นโนอกุโนณีไทกางโนมาဖြင့်ทาธนาโดเนี่ยตุยโดมาဖြင့်ญัญญะมามาฉีโดมาဖြင့်ฮ้อแม่ตูอ่ะฮ้อนาขวนแลยะโดมาဖြင့်ษายะทะมิ้นโนอติลွတ်เดวิปัตตนาอลุกฤตลุซ้ํามาลุซ้ํามาพะยะดาขณะขณะไตต้อนน่ะใช่มั้ยครับชินญาเยล่ะโหนมัยติขณะทาอุดังระกมะโดเด้อนิสัยยอกขันนี้ปกโกมะจาโดอกุโลญัญญะมามามะဖြစ်โดရှင်လာရင်လည်းရှင်မောင်းနိုင်တယ်ယင်လာရင်လည်းယင်ဘတ်ဆိုမောင်းနိုင်တယ်အိညာဖျာကဖြစ်တဲ့အခါကျကိုအယိုးတော်ကိုချီနိုင်သေးရဲ့လားမချီနိုင်ပါဘူးမချီနိုင်တော့များဖြင့်ခန္ဓာကိုယ်အတွင်းထဲကနှုတ်နေတဲ့ရုပ်ကလေးစားတွေကအရင်ပုတ်ခန္ဓာကိုယ်အတွင်းထဲကအရင်ပုတ်ပုတ်တော့နှာခေါင်းတွေပါးစပ်တွေကအနံ့ထွက်တော့အပုတ်နံ့ကြိုက်တဲ့ယင်ကောင်းလေးကဟိုနာဒီနာမနာဘူးလားမနာပါဘူးခင်ဗျအရင်ကြမ်းကြမ်းမှမှရှိတော့ဒီယင်ကောင်းကိုကိုကတချင်းသားမောင်းချင်းမောင်းနိုင်ခဲ့သလောက်အိညာဖျားကဖြစ်တော့ကိုအယိုးမှကိုမချီနိုင်ကိုလက်ကလေးမှကိုမလုံနိုင်တဲ့အခါဒီရင်ကောင်ကြီးလာနာနေတော့တက္ကရကမတို့ကမြစ်တာပို့နေမှာလားဒေါသထွက်နေမှာလားဒေါသမထွက်ဘူးလားထွက်သလားဒီဒေါသစိတ်ကိုဖြစ်ပြမရှုထားတဲ့ပုံကောင်များဖြင့်ဒီဒေါသကတဖြည်းဖြည်းကြီးကြီးလာပြီးတန်ခါလားဘိနာကသားရီသမီးတွေကလည်းအမေရင်နာနေတာငါရင်နာနေတာတော့မကြည့်ဘူးလားလို့ဘေးသာသမီးလဲဒေါသကမဖြစ်ဘူးလားဖြစ်ပါဘူးဒါပြန်ဒေါသဆိုတာမေတ္တာလားတက္ကရကမောက်ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာဒါပြန်ဒီပုဂ္ဂိုလ်သေကံဤဘာတွေဖြစ်အကုသိုလ်ဖြစ်တာပါဗျာအရင်ရင်ကဆွန်းလောင်းခဲ့တာသူသတိရသေးလားမရပါဘူးဗျာဒီချင်းကိုပဲသတ်မလေးဒီရင်ကိုပဲသတ်မလေးသူ့စိတ်တည်းမတွေးဘူးလားတွေးပါဗျာကိုယ့်လက်နဲ့မသတ်နိုင်ပေမဲ့မနှောကန်နဲ့ဘာလုပ်နေသတ်နေတယ်သေးကံဤအကုသိုလ်တွေကပ်ဖြစ်နေတယ်နော်သေကံဤဘာတွေဖြစ်နေလဲရှင်းကြရဲ့လားဒါဖြင့်တရားရကမတို့သေကံဤအဲ့ဒီအကုသိုလ်တွေဖြစ်ပြီဆိုမှဖြင့်ရိုးရိုးလေးပြောလိုက်ပါမယ်သေကံဤဖြစ်တဲ့ကံကိုတရားရကမတို့အာတနကံလို့ခေါ်တယ်အဲ့ဒီအာတနကံဟာဒုတိယဘဝဘဝမှာတာထွက်အကျိုးပေးတယ်လောကဥပမာနဲ့ပြောမယ်ဆိုရင်ခန္ဓာလန်းကနှွားတွေမောင်းချလာတယ်နှွားတွေမောင်းချလာတော့နွားတင်းကုန်းနာရောက်တော့နွားတွေကနှပြိုတွေကအာတခါတည်းပဲဝန်းသားအာရနေဟာသွားမယ်ဟာလာမယ်ဟာဆိုပြီးအတင်းပြေးတော့နှပြိုတွေကနှချံနဲ့အရင်ဝင်နှအိုကြီးတွေကအာအင်နေတဲ့နှအိုကြီးတွေကជីနေချီနေနဲ့နောက်ဆုံးမှဝင်ရတယ်ဝင်ပြီးတခါလာနွားချံတကားလည်းပိတ်ကောနှပြိုနဲ့နှအိုနှအိုကချံတကားနဲ့မနီးဘူးလားမနီးပါဘူးအာအင်ဘလကနှပြိုလောက်ကောင်းရဲ့လားမကောင်းပါဘူးမကောင်းပေမဲ့သူနေရတာတကားပေါင်နာလေးသူနေရတာပါတော့မကောင်းပါဘူးဒါဖြင့်နောက်တနေ့တကားပေါက်ဖွင့်ရင်ဘယ်နွားအရင်ထွက်မလဲဒီတိုင်းပဲဒီတိုင်းပဲတကားတော့နေတိုင်းနေတိုင်းလှုပ်တဲ့ကုသိုလ်တွေဟဟလာ
ဒီကုသိုလ်တွေမကောင်းဘူးမဟုတ်ကောင်းပါတယ်တဲ့ဆွမ်းလောင်းတယ်ဆိုလည်းပဲခဏခဏဒါကတော့လှူကြတန်းကြတယ်လို့ဆိုလည်းပဲဆရာတော်တွေလာတိုင်းလာတိုင်းကုသိုလ်တွေအချင်းများပါတယ်အားတော့ကောင်းပါရဲ့ဒါပေမဲ့သူကမသေးခင်ရှေ့တော်တော်မြွားများကဖြစ်နေတာဥသေးကံနီးမှဖြစ်တဲ့အကုသိုလ်ကခုနလှုပ်တဲ့ကုသိုလ်တွေတော့အားမကောင်းပေမဲ့သူကသေးကံနီးကဖြစ်နေတာဘယ်နှဖြစ်တာတော့သေကံနီးဒါပေမဲ့သေကံနီးထဖြစ်တော့ဒါကတော့ဒီဘဝကသုတေစိတ်ကြပြီဟိုဘက်ဘဝမှာပရိသတ်တွေကလကလည်းဖွင့်လိုက်ပါကောဒီသေကံနီးဖြစ်တဲ့အကုသိုလ်ကထွက်ပြီးအကျိုးမပေးဘူးလားအကုသိုလ်ကအကျိုးပေးရင်အပယ်လေးပါမကျဘူးလားကျောက်စရာမကောင်းဘူးလားဒါကြောင့်ဝိပဿနာလုပ်ခိတ်လှုပ်ထားဖို့မလိုဘူးလားသေကံနီးလေးကြမှာဒါကရကမှာအတန်လေးတန်ကြောင့်လည်းအပယ်ကျသွားနိုင်တယ်ကိုယ်ကနေပြီးတက္ကလာသင်ငယ်စောနဲ့မျောနေတာဘိနာကပုဂ္ဂိုလ်ကနေပြီးသားတွေသမီးတွေကရံဝေးရရှိတော့ခေါ်ထားခေါ်ထားအနားရောက်ခါမှတက္ကရာကမှတော့အဖေရဲ့ထကြည့်ပါဦးတို့များထားပြီးများအော်လိုက်ရင်စိတ်ကအဲ့ဒီစီလွင့်သွားပြီဩဒီကောင်လေးတွေငါမရှိဘဲနဲ့နေမလဲများဖြင့်စိုးရိမ်စိတ်ကလေးများဖြင့်ယင်နဲ့အေးမာလာပူမာလာတောကတောကယင်နဲ့အေးဒါလာပူဒါလာပူရာညံလားကိလေသာလားကိလေသာပါဘုရားကိလေသာဟာကုသိုလ်လားအကုသိုလ်လားကုသိုလ်ပါဘုရားအတန်လေးတစ်ခုမရှိမီတို့သေကံဤဘာဖြစ်ပါလိမ့်အကုသိုလ်ပါဘုရားအထီတွေ့လေးတစ်ခုမရှိမီတို့သေကံဤဘာဖြစ်ပါလိမ့်အကုသိုလ်ပါဘုရားသဘောပေါက်ကြရဲ့လားကုသိုလ်ပါဘုရားတက္ကရာကမတို့အခုလိုကြမ်းကြမ်းမာမာရှိတုံးတော့စားတဲ့နေရာကတနေရာကျင်ကြီးကျင်ငယ်ဆွတ်နေနေရာတနေရာတကယ်တကယ်အိမ်ရာဖျားကဖြစ်တော့အပေါ်မှာစပြီးအိုးဂရင်လေးအောက်မှာဓမ္ဗလာလေးနဲ့စွန့်ရတဲ့သဘောကောမရှိဘူးလားရှိပါပါဘုရားအဲ့ဒါအနတ်သက်တွေကကောင်းနိုင်ပါမလားမကောင်းပါဘူးဘုရားရေမချိုးရတော့ကို့အနတ်တွေကတမျိုးကျင်ကြီးကျင်ငယ်နတ်တွေကတဖုံမတော့ချင်မဲ့တောက်နေရတဲ့ဇေဝအနတ်တွေကတနည်းနတ်မျိုးစုံမလားဘူးလားကုဂရေကအနတ်ကိုဖြစ်ပြက်ပန်းနေတော့ရှူထားရှူထားမရှူထားရင်အဲ့ဒီအချိန်ကျတော့ကောင်းကောင်းကြီးခက်လိမ့်မယ်အခုတော့ဒီနာအနတ်နိုင်နေထိုင်ကောင်းတော့ဟိုဘယ်နှသွားလိုက်လွတ်တယ်ဒီနာအနတ်နိုင်ပံကာလေးဖွင့်လိုက်လွတ်တယ်တကားပေါက်ကလေးဖွင့်လိုက်လွတ်တယ်ဟိုအိယာဖျားကတရားညောင်ဆောင်လျှောင်းဆက်တဲ့ခါကျကိုဟာကိုထသွားလို့ကိုတော်ပါမလားပံကာလေးဖွင့်လို့ကိုရမလားအဲ့ဒီအချိန်ကျမှအနတ်မရှိမိတဲ့ပုံကိုများကအဲ့ဒီကိုမကြိုက်တဲ့အနတ်လေးနန်းတိုင်းနန်းတိုင်းယင်တဲ့ခြေနတ်တာလားမခြေနတ်တာလားမခြေနတ်တာဒေါသသောတာဟာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဘုရားကြည်စံကြည်စံဝိပဿနာမရှိတဲ့ပုဂ္ဂိုလ်သေကံဤဘာတွေဖြစ်နေပါလေအနံလေးကြောင့်အကုသိုလ်ဖြစ်သွားလိုက်ဘယောစိတ်ကလေးလာကြိုက်တဲ့အထီတွေ့လေးကြောင့်အကုသိုလ်ဖြစ်သွားလိုက်အတန်လေးကြောင့်ဘာဖြစ်သွားလိုက်အကုသိုလ်ဖြစ်သွားလိုက်ရှင်းကြရဲ့လားရှင်းပါဘုရားတက္ကရာတက္ကမအခုလိုကြမ်းကြမ်းမာမာရှိတုံးတော့မဟုတ်တာလှုပ်ထားပေမဲ့လက်ဖက်ရည်ဆိုင်သွားလိုက်ကာရာအိုကေဆိုလိုက်သားနဲ့သမီးနဲ့ပျော်လိုက်ရီလိုက်နဲ့ကိုလောက်ခဲ့တဲ့အကုသိုလ်ကိုမေ့ပြစ်အောင်လို့ဤမျိုးစုံနဲ့ဖုံးဖိလို့ရာသေးတယ်ရာသေးတယ်ခုငငယ်ချင်းနဲ့သွားမယ်ဆိုပြောနေတာနဲ့ကိုလောက်တဲ့အကုသိုလ်မေ့ပြစ်မယ်ဆိုရာသေးတယ်ဗောဗျာသို့တော့အဲ့ညာဖြာကဖြစ်တဲ့အခါငငယ်ချင်းတွေကသွားနိုင်သေးရဲ့လက်ဖက်ရည်ဆိုင်ကထိုင်နိုင်သေးရဲ့လား MP3 ကနားထောင်နိုင်သေးရဲ့လားနားထောင်မနိုင်တော့မှဟိုလောက်ခဲ့တဲ့အကုသိုလ်တွေကအမလေးပလုံစီပြီးပဲနဲ့တော့ပေါ်လာလိမ့်မယ်နော်ရှင်းရရဲ့လားကုကရဲကတွေးစိတ်ကိုနိုင်အောင်ပဲနဲ့တော့ရှူထားသဘောပေါက်ရဲ့လားလူဆိုတာအမားနဲ့กินသလားမกินဘူးလားกินပါဘူးဗျာအမားနဲ့မกินဘူးတဲ့မတိတုံးကလောက်ခဲ့တာပဲတဲ့ရှင်းရရဲ့လားရှင်းပါဗျာတက္ကရာကမတို့ဟိုအင်ကုလီမာလာလဲမတိတုံးကအမားတွေပဲနဲ့လောက်တာပဲဗျာသို့တော်တိလိုက်တဲ့အချိန်ညမှာပရိစ္ဆသမုပ္ပတ်ဖြတ်တဲ့အလို့ဝိပဿနာအလို့လုံနေတော့တက္ကရာကမတို့ခန္ဓာဝင်ချပြိဋ္ဌိနိဗ္ဗာန်စံဝင်ရတဲ့သဘောမရှိဘူးလားအေးဒီမှာလဲလားတူပဲတကယ်တော့မတိကတော့ကလောက်ခဲ့တဲ့အမဲတွေကတူတူကိုကိုနဲတာနဲ့များတာပဲကြွားမယ်ရှိတော့ဗနဲ့ရှိတာသိတာနဲ့မသိတာပဲလူများများသိတာနဲ့လူမသိတာပဲခြားနာမယ်ရှိတော့ဗနဲ့ရှိတာကြီးပဲခုနေတော့ကိုလောက်တဲ့အမဲကံကိုခုနဦးစင်းပြောသလိုဟိုနာသွားလိုက်ဒီနာသွားလိုက်ပျော့စရာရှာပြီးဖုံးလို့ရပေမဲ့တရားညောင်ဆောင်လျောင်းဆက်တက်ကဖုံးလို့ရနိုင်သေးရဲ့လားတသက်လုံးဖုံးသည်များအဲ့ဒီကြမှာမပေါ်ဘူးလားပေါ်ပါဗျာမနောဒွါရကပေါ်ပေါ်လားပေါ်ပေါ်လာတော့ကိုကဘာလုပ်ထားမလဲရှူထားအစောကြီးတည်းရမရှူထားရင်အဲ့ဒီနေရာမှာဒေဂန်ဤမနောဒွါရကပေါ်လာတဲ့ကိုလုတ်တဲ့အကုသူတွေကြောင့်ငါတော့ဖြင့်အပယ်များကြလိမ့်မလားလို့များအတွေးလေးနဲ့များသိမာလိကာမိဖုရားကြီးလို့အပယ်ကြနိုင်တယ်
ရှင်းရရလားဒါပြန်ခုကလေးကမြင်စိတ်တွေကြားစိတ်တွေနံစိတ်တွေစားစိတ်တွေအကုန်လုံးပါလုပ်ထားရမယ်ယူထားရမယ်စားစိတ်မရှိမိနဲ့ဖြစ်တတ်တယ်အခုတော့ဉာဏ်ဉာဏ်မှမှရှိတော့ကောင်းတာစားလိုက်ချိုးတာစားလိုက်ဟိုကျမ်းမာရေးကောင်းနေတော့အရာရာဟာကိုယ်နဲ့တဲ့တယ်လို့ဘယ်နဲ့တော့ထင်ရတာပေါ့ဗျာသို့တော့အိညာဖြာကဖြစ်တဲ့အခါကျတော့စားခြင်းနိုင်စားလို့မရဘူးသူများရေတိုက်တာတော့မနှဲမြူနေရတဲ့ဘဝစားခြင်းစိတ်ကလေးကိုမရှုမိတဲ့ပုံကောများအဲ့ဒီအချိန်မှာစားခြင်းရဲ့သားနဲ့မစားရတော့စိတ်ထဲဘယ်နဲ့နေမယ်ဒေါသမထွက်ဘူးလားစိတ်ချမ်းသာရဲ့လားမချမ်းသာဘဲနဲ့ရင်ထဲမှာပူလောင်နေတဲ့သဘောမရှိဘူးလားဟာမသေးခင်ကဘူးနေပါပဲရှင်းရရဲ့လားငရဲမရောက်ခင်ကဘယ်နဲ့တော့ဘူးနေတယ်အစောကြီးတည်းကစားခြင်းစားခြင်းနဲ့စိတ်ကိုဖြစ်ပြရှုချအစောကြီးတည်းကကျင့်ထားဖို့မလိုဘူးလားအခုတော့ဝိပဿနာအလုပ်ကိုဘေးဖယ်ပြီးမိမ့်မိမ့်လျော့လျော့နေတဲ့ပုံကများတေဂန်ဤစားခြင်းပေမဲ့မစားရတဲ့အခါဒင်းငါအငတ်ထားတယ်ဆိုခိုလဲ့မှန်ဒီလဲ့မှန်မကြည်နဲ့တေဂန်ဤကုသိုလ်တွေလားအကုသိုလ်တွေလားဘုရားတကကြီးတဲ့တကတော့ကုသိုလ်တရားများအာယုံပြုနိုင်သေးရဲ့လားကျောင်းတကကြီးတဲ့ကုသိုလ်များအာယုံပြုနိုင်သေးရဲ့လားကထိန်လူခဲ့တဲ့တကကြီးကုသိုလ်များအာယုံပြုနိုင်သေးရဲ့လားသေးကနီးမှာကပ်ဖြစ်တဲ့ရှုွက်တွေကြားထဲမှာမျေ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 ာပြီးအကုသိုလ်ပရိစ္ဆသမုပ္ပါဘယ်နဲ့တော့လဲတဲ့အဲ့လိုသေးကနီးဖြစ်တဲ့ကံဘယ်လိုခေါ်လဲအာတနကံဘယ်လိုခေါ်လဲအာတနကံနေ့စဉ်နေ့စဉ်ပွားနေတာကအာစိန်ကံသေးကနီးမှာကပ်ဖြစ်တာကအာတနကံဝိပဿနာများအစောကြီးတဲ့ကမလုံထားရင်အဲ့ဒီအာတနကံကသေးကနီးလေးကြမှာကပ်ဖြစ်တော့ခုနဥစဉ်ဥပမာနဲ့ပြောရင်တကားနာမှာကတ်နေတဲ့နအိုကြီးတွေနဲ့ဘယ်နဲ့တူတယ်တကားဖွင့်လိုက်ဒီနအိုအရင်ဘယ်နဲ့တော့ဖတ်တော်မှာပဲဒါဖြင့်ဒီဘက်ကသုတေစိတ်ဖြစ်ပြီးဟိုဘက်ကပဋိသင်္တေစိတ်လည်းဖြစ်ပါကောဒုတိယဘဝမှာကတ်ရဲ့အကျိုးပေးလိုက်တော့တကားရကမတို့လူတသိန်းနတ်သိန်းတေပေမဲ့သူကတိရင်စားတရားမရောက်ဘူးတဲ့ဝိပဿနာမရှိရင်အကုန်စောက်ထိုးဘယ်နဲ့တော့ကြာတာပဲတဲ့ကြောက်စရာမကောင်းဘူးလားဒါကြောင့်အဲ့လိုမျိုးမဖြစ်အောင်ကိုယ်အသေးလေးကိုစိတ်ချရအောင်မဲ့သေးသေးပြီးအပေကြတာမျိုးဝိပဿနာမရှိမှီလို့သေကံဤအကုသိုလ်စိတ်နဲ့အပေကြတာမျိုးမဖြစ်အောင်လို့ခုကလေးကဉာဏ်ဉာဏ်မာမာရှိကလေးကပြင်ထားဖို့မလိုဘူးလားမလိုပါဘူးဗျာပြင်ထားတဲ့ပုံကောများကြအသေးကြောက်သေးသလားကြောက်ပါဘူးမသေးမကြောက်ဘူးတဲ့မပြင်မစင်တဲ့ပုံကအသေးကြောက်တယ်အသေးကြောက်တဲ့ပုံကမဲ့သေးအသေးမကြောက်တဲ့ပုဂ္ဂိုလ်ကသေးမသေးပင်သေးညာတော့လည်းငါအားကိုးစရာတရားရှိတယ်လို့သိပြီးတန်ကန်လားသေရမှာမကြောက်တဲ့ပြင်ပြုံးပြုံးလေးပြုံးပြုံးဆိုတာလည်းပဲဒီလိုမှတ်ပါမမဲ့တာကိုပြုံးတယ်လို့ခေါ်တယ်ဗါတဲ့တော့မမဲ့တာကိုပြုံးတယ်တချို့ကထင်မဲ့သေကန်ဒီသွားဖြစ်နေတယ်ထင်အောင်မဆိုလို့ရှင်းကြရလားတီတီကြီးကြီးလေးပေါ့ဗျာမျက်နှာကြီးကြီးလင်းလင်းလေးပေါ့ဗျာဒါပြောရတာရှင်းကြရလားအတော်ညာဘုန်းကြီးကပြောတယ်ဟေးပြုံးတယ်ဆိုသေကံဤသွားပေါ်အောင်လုပ်အောင်မလို့မလုံနေအောင်အဲ့လိုလည်းမလုံနေအောင်တီတီကြီးကြီးမျက်နာကြီးကြီးလင်းလင်းနဲ့မသွေးမဝေးမကြောက်မလန့်သေရင်ဖြင့်ပြုံးတယ်သေတယ်လို့ခေါ်ပါတယ်အဲ့လိုပြုံးတယ်သေရင်တော့သေရတယ်ဒီပုဂ္ဂိုလ်ဟာသူကတိနဲ့နိဗ္ဗာန်တခုခုပဲဆိုတော့တရားတော်အကျိုးမများဘူးလားဒါဖြင့်တရားတော်ဝဲအားလုံးမဲ့သေးသေးခြင်းသလားပြုံးသေးသေးခြင်းသလားဒါဖြင့်အခုကတည်းကပြုံးသေးသေးနိုင်တဲ့ဝိပဿနာအလုပ်ကလေးကျင့်ထားဖို့တော့လိုတယ်အဲ့လိုပြုံးသေးသေးပြီဆိုမှဖြင့်ဒီပုဂ္ဂိုလ်သေရမှာကြောက်တဲ့အထဲလားမကြောက်တဲ့အထဲလားမကြောက်တဲ့အထဲလူတရားမေးကြည့်လူတထောင်မေးကြည့်လူတသိမ့်မေးကြည့်လူတသန်းမေးကြည့်လူတကြရီမေးကြည့်ဝိပဿနာမလုပ်တဲ့ပုဂ္ဂိုလ်မှန်သမျှသေရမှာဘယ်နဲ့ရောက်တာကြီးပဲအဲ့တော့အများကကြောက်တဲ့အထဲမှာမကြောက်မလန့်နေနိုင်တဲ့ပုဂ္ဂိုလ်ကထူးတဲ့ပုဂ္ဂိုလ်ပါပုဂ္ဂိုလ်ထူးတဲ့ပုဂ္ဂိုလ်ထူးတဲ့ပုဂ္ဂိုလ်ကနဖူးကရွှေရောင်ထွက်လာတာမဟုတ်ဘူးဟိုလူပတ်စံအိတ်ထဲမှာဘလောက်ရှိတယ်လို့အတက်ပြောနိုင်တာမဟုတ်ဘူးရှင်းကြရလားဆိုတာကအကြတတ်တွေအမြင်တတ်တွေဆိုတာမဟုတ်ဘူးလို့ပြောချင်နေတာရှင်းကြရလားထူးတဲ့ပုဂ္ဂိုလ်ဆိုတာဒါကတော့ကိုယ်အသေးကိုပြင်ပြီးတန်ကလာအသေးကြောက်လန့်ရတဲ့လူတွေမပကပါဘူးတိရစ္ဆာန်နဲ့တွေ့ရင်ဒါကတော့ဂရေပေါင်းထောင်ချီတဲ့အထဲထဲမှာတယောက်တလေသာတွေ့နိုင်လောက်အောင်ဝိပဿနာအလုပ်လုပ်ပြီးသင်ရမှာမကြောက်မလန့်တဲ့ပုဂ္ဂိုလ်ဟာထူးတဲ့ပုဂ္ဂိုလ်။ဘာပုဂ္ဂိုလ်တော့ထူးတဲ့ပုဂ္ဂိုလ်ပါ။ရှင်းရရဲ့လား။ဒါပေမဲ့မိဘညီကိုမောင်နှမပေါင်းတို့ဥစဉ်ဒီလာပြီးတရားဟောတာဘာလဲလို့မေးရင်ဒကာဒကမတို့အဲ့ဒီထူးခြားတဲ့ပုဂ္ဂိုလ်ဖြစ်စေခြင်းလို့
ဒါနိလန်းနေလာပေးနေတာပဲရှင်းကြရဲ့လားဒါပြန်တကားတကားမဟုတ်သိရမှာမကြောက်တဲ့ပုံကိုဖြစ်အောင်ကျင့်ဖို့မလိုဘူးလားအေးသိရမှာမကြောက်တဲ့ပုံကိုဖြစ်ချင်ရင်ဘယ်လိုများတပည့်တော်တို့အနေထိုင်မှားနေရင်သိရမှာကြောက်တဲ့အထဲပါတယ်လေလို့သိဖို့မလိုဘူးလားဟုတ်ပါဘူးဩဒီလိုနေရင်သိရမှာကြောက်တယ်လို့သိရင်ဒီလိုမနေလိုက်ရင်သိရမှာမကြောက်တဲ့အထဲပါတော့တာပေါ့ဗျာဆိုတော့ဒီဒေသနာလေးကဘယ်မှာလာတယ်လဲလို့မေးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးရာဇဂိုလ်ပြည်မှာတရင်သုံးနေတယ်ဘုရားရှင်မပွင့်ခင်တုန်းကဒိဋ္ဌိကံကြီးတွေကမျိုးမျိုးဖုံဖုံရှိတော့သူတို့ပြောကြဆိုကြတာနဲ့ပဲနေကြနောက်ဗိမိတာရမင်းကြီးကအလောင်းတော်ဘဝတဲကအလောင်းတော်ကြီးကိုကြီးညိုလွန်းလို့အရှင်ဘုရားတပည့်တော်နန်းစည်းစိမ်တဝက်ခွဲပေးပါမယ်ဆိုတော့ဦးဇင်းတို့မြတ်စွာဘုရားအလောင်းတော်ကြီးကဟာမဟုတ်ဘူးကြုံလည်းပဲထီးနှံစွန်ပြီးတက္ကလယဟန်ပြုလို့ပြူလာခဲ့တာအဲ့ဒီထင်းရန်စည်းစိမ်တော့ဖြစ်မတွေ့တာပါဘူးဆိုတော့ရှင်မြတရားတို့တရားမြတ်ရလို့ဘုရားဖြစ်ရင်လေတပည့်တော်တို့တိုင်းပြီးအရင်ကြွပါသူကအစောကြီးတည်းကသူကဘုရားရှင်ကိုတော့ပင့်ထားတာဒါနဲ့ဘုရားရှင်ကိုတော့မြတ်ဘုရားအဖြစ်ကိုရောက်တော့သဗ္ဗညုတရွှေဉဏ်တော်ကိုရတော့ဆွေတွေမျိုးတွေရှိတဲ့ကပ်ပြီးလို့ဟုတ်ပြီးမကြွဘူးဗျအဲ့ဒီရာဇကြိုအရင်ဘက်နဲ့တော့ကြွရရာဇကြိုအရင်ကြွပြီးတက္ကလဝေလူဝင်ကျောင်းမှာတရင်သုံးရင်နဲ့သစ္စာလေးပါးမြတ်တရားတွေဟောလိုက်တော့ဒီသစ္စာဆိုတာကလူချမ်းသာကောလူစင်းရဲတော့နဲ့ကောမကြိုက်ဘူးလားမှန်ပါဘူးဗျာဒီတရားကလူချမ်းသာတွေအတွက်ကမှန်ပြီးလူစင်းရဲတွေအတွက်မှားနေတဲ့တရားလားမှန်ပါဘူးဗျာလူချမ်းသာဖြစ်စေလူစင်းရဲဖြစ်စေတသဘောတည်းပဲရှင်းရဲ့လားမှန်ပါဘူးလူကြီးဖြစ်စေလူငယ်ဖြစ်စေဒီသစ္စာတရားကမဖောက်မပြန်မှန်မှန်ဘူးလားအာအဲ့ဒီတရားတွေဟောလိုက်တော့မှတရားရကမတို့ရာဇဂိုလ်ပြည်တဲ့သစ္စာတရားနာပြီးတက္ကလာကျင့်လိုက်တော့သစ္စာဉာဏ်၊ကိစ္စဉာဏ်၊ကတ္တဉာဏ်နဲ့သောတာပန်တရာဂံအနာဂံတွေမဖြစ်ဘူးလားဖြစ်ပါတယ်တချို့မင်းကြီးမင်းသားတွေလည်းပဲယဟန်ပြုတဲ့လူကပြုတချို့တထေတကြွယ်တွေလည်းယဟန်ပြုတဲ့လူကပြုအမျိုးလေးပါးသလုံးကဘုရားသာသနာတော်ထဲဝင်ပြီးဘုရားရှင်ကိုယ်တော်မြတ်ကိုချီးကျူးတဲ့အတန်တွေတက္ကရာတော့ဘဝတိုင်အောင်ဉာဏ်တယ်လို့မှတ်ပါအဲ့တော့ဘုရားရှင်မပွင့်နဲ့ဆရာကြီးလှုပ်နေတဲ့ခုနဗိမိတာရမင်းကြီးရဲ့တက္ကရာတော့မင်းတိုင်ပြီးအမှတ်ကြီးတွေရှိတယ်ဝတ္တကာရတို့ဇာနုသောဏီတို့ရှိသူတို့ကဗျမနအယူယူတာဘုရားရှင်မပွင့်တော့ကသူလည်းနန်းတော်ထဲမှာဆရာကြီးပဲတပည့်တပန်းတွေများကြီးပဲဗျမနအယူယူတာပုံနာတွေအဲ့တော့ဘုရားရှင်ပွင့်တော်မူတော့ဗိမိတာရအမင်းကြီးကိုယ်တိုင်ဘုရားရှင်ကြောင်းသွားသွားပြီးတရားနာတယ်ဆိုတော့သူတို့ခမညာမင်းသားခါစားတဲ့ပုံကိုဆိုတော့မလိုက်လို့ကလည်းဘယ်နဲ့တော့မကောင်းဒါပေမဲ့ဘုရားရှင်ကနောက်မှပေါက်တာအရာစကားနဲ့ပြောနောက်ပေါက်တဲ့ရွှေကြာပင်ကိုကဆရာကြီးအနေနဲ့နေတော့တပည့်တပန်းနေနဲ့ရှိတယ်ဂိုင်းဆရာကြီးဘုရားရှင်သွားပြီးတက္ကလာကြို့နေမယ်ဆိုရင်လဲသူ့အနေနဲ့ကြည်တာပေါ့အများအမြင်ပဲနဲ့တော့မသိတော့ဘူးသိခါကြရတယ်ပေါ့ဗျာရှင်းကြရလားသဘောပေါက်ကြရလားဟာသိခါကြရတဲ့သူကိုယ်နိုင်ဆရာကြီးတပည့်တွေနဲ့နေတာယမနအယူရဲ့ခေါင်းဆောင်ကြီးဒါဘုရားရှင်ကိုတော်မြတ်ကတက္ကလာသမ္မာဒိဋ္ဌိအယူဝါဒကိုသွားပြီးဥကြုံမယ်ကတော့မယ်ဆိုရင်လည်းပဲအများမြင်မသိတော့ဘူးသူဝိုင်းပယ်ခံရလိမ့်မယ်လက်လာပါနဲလိမ့်မယ်ချွေရံသမင်းနဲလိမ့်မယ်ဒါသူမြင်တယ်သို့တော့ဖခင်ရဲ့တရင်ကလည်းကောင်းတရင်ကလည်းခဏခဏကြော်ကြတော့ဖခင်လည်းဖူးချင်ဂုံသိက္ခာလည်းပဲနဲ့တော့ကြမှာဆိုတဲ့အုတ်တိုင်းပြီးအုတ်ချုပ်တဲ့မင်းလှုပ်တဲ့ပုဂ္ဂိုလ်ကကိုးကွယ်တဲ့ပုဂ္ဂိုလ်ဆိုတော့ तू ကမကိုးကွယ်ပဲနဲ့နေရင်လဲကြာလိုင်းရာဓုထန္တရဏထိခိုက်စရာအကြောင်းရှိတယ်ဒါကြောင့် तू ဖခင်တော့သွားဖူးမှတော်မယ်တွေ့မှတော်မယ်တွဲမှာတော်ပေမဲ့ကိုကသွားပြီးသူ့ကိုအောက်ကျနေရတဲ့သဘောမျိုးမဖြစ်ဖဲနဲ့ကတော့နေရတဲ့သဘောမျိုးမဖြစ်ဖဲနဲ့ပညာရှိပီပီတတဒေါန်တူยีတူဆွေးနွေးနိုင်ရင်တော့ကိုလည်းပဲသိခါပဲတော့မကြံဒီလိုမျိုးလေးသူ့စိတ်ထဲတွေးနေတယ်ရှင်းကြရဲ့လားဒီလိုမျိုးလေးသူ့စိတ်ထဲမတွေးဘူးလားတွေးပါဘူးဗျာတွေးတော့ဘုရားရှင်ကိုတော်မြတ်နဲ့တရားဆွေးနွေးတယ်ဆိုတော့မင်းဆိုရာဇာကကိုးကွယ်တဲ့ပုဂ္ဂိုလ်ဆိုတော့ကိုကဂလန်ကဆန်လုပ်လို့လည်းမတော်ဘူးဒါကြောင့်ဘုရားရှင်ကိုယ်တော်ဗေဒယဟောလေးရှိတယ်ပြောလေးရှိတယ်ဒါလေးစုံစမ်းအောင်မယ်ဆိုစုံစမ်းတော့ဘုရားရှင်ကိုယ်တော်များဟာခန္ဓာရရင်အိုမယ်နာမယ်သိမယ်မမှန်ဘူးလားမှန်တယ်လားမှန်ပါဘူးဗျာ။ဘာသစ္စာတို့ဒုက္ခသစ္စာအတ္တိတရားတွေဟောနေတယ်ဆိုတော့ဩဘုရားရှင်ကိုယ်တော်များကသိတဲ့တရားသိခေါ်တာပဲ။ဒါဖြင့်ငါလည်းသိတဲ့တရားကိုအပြင်ကဘုရားရှင်မသွားခင်ကတည်းကဘုရားရှင်နဲ့မတွေ့ခင်တည်းကသိခြင်းတရားကိုဂဂနနလေ့လာထားရင်ဖြင့်เจ้าတော်ရောက်ပြီးဘုရားရှင်နဲ့တရားဆွေးနွေးတဲ့အခါဒန်းတူยีတူဆွေးနွေးနိုင်မှာပဲဆွေးနွေးနိုင်ရင်ဘိနာကမင်းပရိသတ်တွေအားလုံးတိုင်းသူပြည်သားတွေအားလုံးကလည်းငါ
哦，搞他妈人家说不要路呗，年纪的不够多，俺来填不来着，急嘛呗，这都是可怜的。大家让培养先过着面好的，看那些伟大的说的，情感里目的为北京的样个多，大家让累了也老得了，妈吧，爸的呀，累了也老得，那边路径都好远了。哎，培养呢，所以北京都北京的样个多，大家让我对象累了，累了了。当地人那边都也讲不的，北他的是独居的吧的，那啥要的，所以那边但哪里昂表达呢？后来嘛就爱老弟嘛帮不变。他俩嘛能表达，大家前言前言的哪来木西洋，前言前言哪把昂表演表演的罗也多嘛来说啊对的。这个还我当地嘛欧洲的嘞，他妈么当地嘛都也讲的不的北他的，阿三尼路丹麦他的不过的没西不啦。啊，大家让我说，我记得吧，记得西塘坡边，是在那不里记吧，有西塘坡。哎呀，那天我刚不说，你看那种啊，山路到你碰那几啊，路嘛嘛没得路路呢，到那边去看的。看看到，好不过啊，当地啊，他都也刚记的，漏的，阿三你记的，漏的。哎呀，太假了，啊，没么该那一步了，非么该那一步了，漏你了，好吗？新家也了，反正都啊，身上的哦，当地啊，他都也刚记的，漏你了。对呀嘛都不能了。哦对呀嘛都叫对的。哎这苦肉西亚不离都啊。是带的时候过干那边大黑皮黑楼黑楼。对呀嘛叫的天马耶都在这嘛天马啦。哦这楼不过来对呀嘛叫对的都在这对的不呀。那我大家来干嘛喽哎楼大大皮大没西边呢和刚刚摸摸西人看呢在天马家喽。大大片大的没落开的对你不过了对呀嘛没叫铺都在这天啊。但是别人家的天你太没刚片的时候都路妈妈没的路呢都还比给没看铺了。后的天天那个大家没有强大绝望刚刚没没上。白鸡啊输哎哎呀片个片比对干你来片个都大家大家没有都就就杀杀下他的鼻子里个后边来鸡来谁没强里边来鸡来谁没强。俺个笨笨慢慢的笨那种，下他呀的啊！古罗俺老妈没笨慢，来叫么的，俺老的不过来台 DBC 的，他跟伢老妈呗，谁这个谁这个？我这边呢，行了，不管老么啥也么倒也笨那种，输他伤他下他亏他，你妈妈的，伢妈妈的，么那啥呢？伢啥呢？帮啥？这老么是不啦？是的啦，大家里面谁外里面路里面面来把来都。门内山内伢山内帮山，俺们帮山的帮山的都啊都啊都都快要得么地不偏，路面砖你听着，今天山多多路拉的，门内山上别罗嘛啥的，都都快要你了，都快要满地了，么地不？老婆抱怨了，说了大家大家嘛，一路呢九九三三下太阳的表示，俺姑苏的门内地道俺么叫南部路天来的。俺老妈舅舅啥啥么喽？来舅妈对面的伯伯蛋蛋，路的来台 DBCG 不来着？他跟伢老妈呗说，那老么大伢子吃着，好水么吃，地水么吃？不能表达心眼啦！你弄那个，他讲说鸡肝刀内冒他的路呗，鸡肝把那种刀内冒他的，鸡肝伢哦叫那么火鸡的鸡么记不啦？哎，后边比多的进来，底边比多的进来。卡里哦，那个里啊，越越越越呢，上来，卡里嘛，米干得打到巴的，新疆人啦，所以大家都来这样嘛，爬路片，所以你的，教你的，新疆人啦，但呢，我那说，咱路不到你帮呢，身上哈，你不过来呗，前面前段你也到了，这样嘛，不的，教的太巴拉呗，俺都啊，谁在你西路，谁在你送啊，嘛不这样嘛，教的天哪。西人里面嘛，西人不过说呢，这样嘛，没叫老夫都听呢，都在听我呀。不闽南表里人呢，我出来了，这逻辑得在着，没办法。他来表啊，对的。新疆人啦，大家无人表的面，平阳话的嘛，这对嘛对吧的，路听嘛熟路。大家讲嘛啊，新疆表嘛得在吧的，或是亚洲的表中啊得在嘛吧，我这老么老呢哦。我是要到你啊，啥啊？西单外边那种滴滴加加，慢慢干干好啦。乌人啊，大家说哪来木些修补对？哪来木些养路？大家说啊，也算没办那种好啦，但也算没好啦。哪来木些养路？老婆抱怨啦。我是要到你好啦，滴滴加加，慢慢干干好啦。
ဦးဇင်းတို့ကတော့ဒါကတော့နားလဲသိခြင်းလို့ဒီလိုလေးပြောရင်ပြောရင်နဲ့နားထဲမှာတစ်လုံးဝင်နှလုံးဝင်ဝင်သွားအောင်လို့ပြောနေတာပထမပုဂ္ဂိုလ်ကမဟုတ်တာတွေလုပ်ရင်တရားမှာကြောက်တယ်ဆိုတဲ့အတွေ့အလေးနည်းနည်းထည့်ပေးလိုက်တာဒုတိယပုဂ္ဂိုလ်ကပစ္စည်းတွေရှာထားပြီးခြံထားခဲ့ရရင်စိုးရင်သောကတွေနဲ့တရားမှာကြောက်တဲ့အကြောင်းတွေနည်းနည်းလေးပဲနဲ့ထည့်ပေးထားလိုက်တာမူလပါဠိတော်လည်းတော့ဒီလောက်ကြီးအသေးစိတ်ဘယ်ဖျားဟောလိမ့်မလို့ရှင်းရလားဒါပြန်အခုဦးစင်းပြောနေတာအလွန်အမတန်အန္တရာယ်နီးတဲ့ဟောနည်းပဲလို့သာမှတ်တော့အခုပစ္စည်းမရှိတဲ့ပုဂ္ဂိုလ်ဘာမှတွေ့တာစရာမရှိတဲ့ပုဂ္ဂိုလ်ယာဓုယာယာဓုယာကံလည်းမရှိတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်များသေရင်တော့ဖြင့်ကြောက်စရာမလိုတော့ဘဲနဲ့ရှော့ရှော့ရှူရှူသေလိမ့်မယ်လို့သူစိတ်ထဲမထင်ဘူးလားဒါလည်းအတွေးခေါ်တစ်မျိုးထည့်ပေးလိုက်တာပစ္စည်းမရှိဘူးဆိုလို့ရှင်အဲ့ဒီပုဂ္ဂိုလ်သေရမှာမကြောက်ဘူးလားလို့မေးခွန်းတစ်ခုကိုမေးခိုင်းလိုက်တာကိုရင်တဲကိုရှင်းရရင်လားဒါနဲ့အဲ့ဒီပုဂ္ဂိုလ်နေသာရောက်ခဏနေကြတယ်ခွန်းနာဘုံနာကြီးသွားပြီးတကလားလူမမမေးတယ်လို့ဘာလို့လို့နဲ့အကဲမခတ်ဘူးလားခဲကတော့မှဟိုလဲရောက်တော့ပုံနာကြီးလက်ကမ်းပြီးအိုးပုံနာကြီးရဲ့ကျွန်တော်မကယ်နိုင်ဘူးလားထအော်တော့တာပဲဒါဖြင့်ပစ္စည်းဥစ္စာမရှိတဲ့ပုံကိုလည်းသေရမှာပဲနဲ့ရောက်တာပဲသူစိတ်တယ်မြင်တာပေါ့ဗျာသူစိတ်တယ်ထင်တာပေါ့ဗျာသဘောပေါက်ရဲ့လားဘုရားရှင်နဲ့ तू ကသွားပြီးတရားဆွေးနွေးတဲ့အခါသူ့ဘက်ကပိုင်အောင်တော့ तू လုတ်ခဲတာပဲလူမို့လို့ထင်တယ်လူဆိုတာကတွေးတော်ကြံစတတ်တဲ့ပုံကိုထင်တယ်ဒါကြောင့်မို့သေရမှာပဲနဲ့တော့တလိ္ဆန်ဆိုရင်တော့โอ้ต้งไตไตจ้าไก่ไก่เตยมาไม่จอกพูโลเบเนทีนเน่บ่อเปียดาแลซินซ้าเสียตะคู่แท้ไปไล่ดาเบชินญาเยล่ะหลูโมโลซินซ้าญานชีโลเตยมาจอกเดทายโหตะไลษาญาต้งไตไตจ้าไก่ไก่ไอ้ปกโกမျိုးจาเตยมาไม่จอกพูล่ะโลต้วยเสียลิไม่ชิพูล่ะเอ้อดาลิอุนยะดากานโนต้วยเสียจินโลแท้ไปไล่ดาดาเพียงดกาดกามะโลเตเอ้อดาเนลูดกาดกามะโลโซจาบาซูဝက်တွေကျွဲဝက်တွေနွားတွေနွားတွေများခိုင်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 းလို့អိုလဲអိုလိုက်ရောနတကုံးပို့တာတွေမရှိဘူးလားရှိပါတယ်អូနတကုံးများပို့ရင်နွားကြီးများမျက်ရည်တောင်ပဲတဲ့တော့ကျတကားလေးခွာကြီးကံပြီးတာပေတီတီကြီးနဲ့ပိန်ပိန်နွားနွားကြီးအားမရှိဘဲနဲ့ယုံနေရရှာတယ်ဒါနဲ့သူစဉ်းစားကြည့်တယ်ဘာမှစဉ်းစားညာမရှိတဲ့ပုံကိုလည်းပဲငါကသေရင်တုံးတိုက်တိုက်ကြားကြိုက်ကြိုက်တတဝါတွေသေရင်ရှော့ရှော့ရှူဖြစ်မယ်ထင်တာဘယ်ဟုတ်မလဲ तू လည်းသေရမှာဒါနဲ့ तू ကောက်ချက်ချတယ်ခန္ဓာရတဲ့ပုံကိုယ်တိုင်းတတဝါတိုင်းတတဝါတိုင်းသေမှာကြောက်တယ်သူဒီတိုင်းကောက်ချက်ချတယ်ရှင်းရလားတတဝါတိုင်းတတဝါတိုင်းခန္ဓာရတဲ့ပုံကိုယ်တိုင်းပုတ်ကိုင်းတိုင်းသေရမှာပဲနဲ့ကြောက်တယ်သူအတွေးနဲ့သူလိလာမှုနဲ့တော့တော်တော်ဒေါင်းစိတ်နေပြီလို့ပဲနဲ့တော့ထင်လာပဲဒါနဲ့သူဘုရားရှင်ကိုတော်များကြောင်းသွားတယ်ကြောင်းသွားပြီးတက္ကနဒါကြတဲ့အစိစစကားတွေပြောပြီးရှင်မြတ်ဂျမ်းမာပါယလမာပါယလစသည်အာလံပတန်လံပစကားတွေပြောပြီးတက္ကနာရှင်မြတ်တပိတော်အမြင်လေးတစ်ခုရှောက်ပြရစီဘုရားပိဋကကလည်းဘိနာကဇာနုသောဏိပုံနာကြီးနဲ့ဘုရားနဲ့အမေးဖြေလို့ဆိုဘိနာကပိဋကတည်းကလည်းဝိုင်းဝိုင်းလဲနေတာပေါ့ဗျာရှင်မြတ်တပိတော်လေးရှောက်ပြရစီဘုရားတပိတော်အမြင်လေးတစ်ခုရှောက်ပြရစီဘုရားအဲ့ဒါရှင်မြတ်မှန်လဲမှန်တယ်မှရင်လဲမှတယ်ပေါ့လေရှင်မြတ်ဝေဖန်ပေးသားမှာဘုရားအဲ့ဒါဘာလဲလို့မရင်တတဝါတိုင်းတတဝါတိုင်းဟာသေရမှာပဲနော်ရောက်တယ်ဖခင်တတဝါတိုင်းတတဝါနဲ့သေရမှာပဲတစ်ချိန်ချင်းအဲ့ဒါသေပေါက်သေဝါနဲ့တွေ့တဲ့အခါမသေးခင်ရတာမိုးပြောကဲပြောပြောပေမဲ့သေရမှာတော့ဘယ်နဲ့တော့ရောက်တာပဲမိုးပြောကဲပြောလဲထည့်ပေးလိုက်တာဒါထည့်ပေးလိုက်ရဲ့စကားကြီးရှင်းရရလားရိုးရိုးတရားပြန်ထတ်ဆောင်တန်ဖိုးတွေနဲ့ပြောပြောနေတယ်သဘောပေါက်ရလားတက္ကရာကမတို့မသေးခင်သာအောင်မယ်ဘာပြုမယ်ငါတို့ကသေတနေ့မွေးတနေ့မဲမသေးသေပေါက်သေးွားနဲ့မတွေ့သေးတော့ဘယ်နဲ့တော့မိုးပြောကဲပြောမပြောဘူးလားပြောသလားရှင်းရရလားဘာခက်တာမှလို့กว่าသေအများနဲ့ပဲအောင်မယ်လေ तू ဟာ तू ပဲ तू ရဲကောင်းပုံစံမျိုးလေတန်နေပြည့်ဒါပေမဲ့တကယ်တကယ်သေပေါက်သေးွားနဲ့တွေ့တော့ဘယ်နဲ့တော့ရောက်တယ်ဖခင် तू ဟာဒါမရှောက်ဘူးလားရှောက်သလားအဲ့ဒါဘုရားရှင်ကိုတော်မြတ်သဘောလေးဘယ်နဲ့တော့လို့မေးတော့ဘုရားရှင်ကိုတော်မြတ်ပုံနာတဲ့တတဝါတိုင်းတတဝါတိုင်းသေမယ်ခန္ဓာရတဲ့ပုံကိုယ်တိုင်းပုံကိုယ်တိုင်းသိမယ်ဆိုတော့မှန်တယ်ကွာမမှန်ဘူးလားမှန်ပါဗျာဇာတိပစ္စယဘာတော့ဇယမရဏတက္ကနောပရိစ္ဆသမုပ္ပါဒ်နဲ့ထောက်ကြည့်တော့ဇာတိခန္ဓာရတဲ့ပုံကိုယ်များဇယမရဏမလွဲမသွေဇရာမရဏနဲ့တွေ့မယ်ဆိုတော့ခန္ဓာရတဲ့ပုံကိုယ်တိုင်းပုံကိုယ်တိုင်းသိမယ်ဆိုတော့မမှန်ဘူးလားမှန်ပါဗျာမှန်တယ်တဲ့ဒါမှန်ပါတယ်တဲ့ဒါပေမဲ့တက္ကကြီးပြောသလိုတတဝါတိုင်းတတဝါတိုင်းသေရင်ကြောက်တယ်ဆိုတာတော့မဟုတ်သေးဘူးကွာဘုရားငင်းချက်ထုတ်လိုက်တယ်တတဝါတိုင်းတတဝါတိုင်းသေရင်ကြောက်တယ်ဆိုတာဘယ်နဲ့တော့မဟုတ်သေးဘူးကွာဆိုတော့ခုနပုံသားက तू ပြောတဲ့စကားကိုဘုရားရှင်က
thao khan lay me lu thin ni da. Aku lo pahaya ga, tada wanya tayin jau de suwa, maho bu gua, tayya ma jau de lu si de lu, tayya ma ma jau de lu le si de. Suro, nakuwa ma lo lo ma thare bogo suro, tayya ma ma jau de bogo suwa, bedo bebo lu tu di de de la. Tu nyane nang de ya la. Larong aro, tabi nyuda pahaya shi ne, dandu suin lu ima hai su, ma na ta kwe ta ne la ra. Saka lo nga te lai biya mi. ชินญาเยล่ะมานะตะคွဲทานเนี่ยลาดาโตดอกูจ่ารอพญาရှင်โกรอเมียปรมาตะคอนมวยหะไล่ดาเนี่ยกูตุญญามีได้เยล่ะมีครับพญาอ่าเทนาเตยมากงจောက်เตยจิเวเทนนี่ล่ะพญาရှင်อ่ะเตยมาไม่จောက်เตยปกโกละสิเตเตกุญญาเนี่ยสิ้นซารุละไม่ตุ้ยดาเนี่ยရှင်เมียตะบี้รอญามาไม่รอกูพญาเอ้อရှင်เมียเตยมาไม่จောက်เตยปกโกจองเปียวซ้ํามาพญาရှင်ต้องมันยะเตตบอไม่ศีบุล่ะ เออพญาရှင်โกรธเมียกะตะกาจีเนี่ยเตยมาไม่จောက်เตปกโกจองมาเปียวเตกินเตยมาจောက်เตปกโกจองเปียวบ่แม้เตยมาจောက်เตปกโกจองเปียวเลยสว่าตะกาจีโกไดเตยเตยดิไล่ๆๆๆบิลีลายิลุกท่าတော့เตยมาจောက်เตปกโกจองเปียวยินญานเนี่ยปู่บิบะเนี่ยတော့ရှင်းเนี่ยดาแล้วสกาแท่ไล่ตาเว้ยสกาแท่ไล่ตาเว้ยตะเพตาตูลีลาเกเดเตยตะคู่โกอฉีคันไล่ยินตุญานเนี่ยตบอปอกเว้ยเนี่ยတော့ လွယ်တယ်မလွယ်ဘူးလားလွယ်သလားလွယ်ပါဗျာလက်သမားတယောက်ကလာလို့ရှိရင်ဝိပဿနာတရားကိုလက်သမားနီးနဲ့ပြောလိုက်မယ်ဇိုက်ပြိုးရေးသမားတယောက်ကလာရင်ဝိပဿနာကိုဘယ်နဲ့ဇိုက်ပြိုးရေးနီးနဲ့ပြောလိုက်မယ်ညီသားညီရှင်နဲ့ဒါကတော့ဘယ်လန့်ရှိဆွဲတဲ့ပုံကိုလာလို့ရှိရင်ဝိပဿနာကိုအဲ့ဒီညီသားညီရှင်နဲ့ပြောချလိုက်ရှင်းကြရလားဘုရားရှင်ကိုတော်မြတ်လည်းသူကသေတဲ့တရားလေ့လာခဲ့တဲ့ပုံကို
无人都打到那边来，人家在要要的也不要，好点嘛啦？大家那个马路哎嘛，西的哪里都没的，边边难不？有没机会啦？白包谷白在养呢，西的来说啦，边难，啊，钱多赚赚，都来哪里？这样没要不啦？好样的，包谷来没得打不啦？下面大家那个哎要人，这样偏皮皮老的看嘛，白到白包的白那阿给卡比标的呢，说啦那个。满单表演没表的都都那不那种表你的不然怎么办等下几遍好你的嘞没听嘛呢新年也啦路皮生的表你呢白屋白路好白屋白路好说的嘞没听的路路那不那种听你的阿龙的宝宝的喏给那边这样嘛没叫的不过没表难的不会这样嘛叫的不过也表没这样嘛叫的不过礼物是的话你要嘛叫的不过不能哎呀喽啊喽买他买他过来一天嘛把你变家没变家没得得多比别家多没新家也啦咱们都没有表演嘛啦过过过违反呀嘛啦哎你要嘛叫的太把你的人喽别那个不过不老被欺负你欺负你带你干你你你那照片嘿啊对谁没抢呀对不哈如果我拉拉看那位啊到家就当就个片看下去也说的这个这个嘛单位个年龄呢平平坦坦就咱家咱嘛大片前面这样嘛叫的不过把他妈不过不露嘞露没人刚没度啊伟大拉个把你都拉到把马路标来人那边阿勇干嘛工必须虽然呢不过面这样嘛叫的嘿那边阿勇干嘛工说的啊现在那那亚达对体这样的配他的哈利波水皮进来片没生皮进来片没带皮进来片没干皮进来片没泥锅皮进来片没盲皮盲泥那不是说亏个里讲个里啊啥皮进来片没哎呀阿龙啊巴雷罗阿比阿勇干嘛工大我们那边虽然呢不过面这样嘛不能弄。把比如来说底下虽然呢都能亏钱的啦。大部分国外边在这里个澳美里个闹虽那月克里个闹烂的。后也拿到目的。你看你不过面那月里面不能闹烂。闹个烂的。啊再说来给给呢晒晒比不能弄。输你呀。那包包家也烂。那靠啊不能弄。钱多烂的多烂的。哎你这样的大家都你们快点的不过的你们快点的比心的朋友快点的嘛哎你这么生下去安龙那么大谁朋友生下的生下不了生下了
多嘎当土没多嘎当悠悠某巴当当土多嘎奶奶某鸡鸡当鸡老细来的也奶我不一定的所以等下大家马路所以多嘎的奶奶奶说的不用的地方那没的地方你不过偏那因为的感到没得见面的你见他都被没没得见面的你见被没阿姑的没你呀对呀都没说对那个叫叫烂烂的阿姑没说没对呀不啦对呀你不过不用的地方了没的地方没的地方阿比亚阿勇干嘛跟衰烂路他要叫个力看那个啥修起来吧新娘也啦哎妈得里亚回来没人了本来都修起来吧新娘也啦哎这些可以没他人了修起来吧别阿好嘛阿衰烂他吧呢修过松昂修他家上吧把这都修过松昂修他家上吧大宝宝也啦公公不要买过大公帮你的面门里过当嘛他呢咪咪呢哈都没快过快啊马背路修他呗新娘也啦把这库嘛没钱呢然后得干你来家嘛修过家呢别的拿这么收入这个的龙太多遍了这个的龙太多遍了修过家呢得干你来家哎修过没修米的修过呢对别的拿这点路古路家家嘛嘛西东啊修过不那种收昂楼山嘛那宝宝也啦啊漏漏的不过面你这个啊都要业绩的修过收昂修他家吧修过没收没收不收得干你家过没修米的修过干面烂烟三没问嘛过没接开的啥几年烂的不能你们都吹地吹宝不能动家过过过引你把你吐他把没听也烂的不都个表也烂的我过个不能动没接米路现在也烂他们又没烂难不烂大家大家大家没路慢来的阿比阿勇嘎嘛公孙兰的不顾面哈来对呀嘛叫的叫叫兰兰的对着没的没的人绕头的没的没的把人绕头的前面先比拼啊那都不管了没阿比阿勇嘎嘛公人嘎不嘎一会里没看那古迹过阿维达拉嘎阿看那古迹呗路孙兰的不顾这你阿片这体没飘的不顾不别大家必须但是咱们看哪大家看哪看哪某大帮看哪你看哪个有八路看哪阿路看哪阿路看哪这体这体啊虽然片这体八张路没靠谱啦大片你看哪个有虽然呢说的这体八张路标的这你阿片这体标的这你阿片亚子干的标的你看哪一阿路看你的不顾新娘也啦靠近靠吧表情表吧阿呗都呗要家里呗没个里呗马票呗慢里呗靠咱嘛给咱们媳妇这给着没听来呢这给着没听来呢这给听这看了大概呀这题啦大概呀这题说了大概呢你看那一阿路听的人这边那是可能是来阿那月可里这边那个勒可里呀是来阿勒可里独立呀娘来阿独立这够龙吧这边听阿姨边的呢何安拿到了所言来你看盖到了所言来何安奥到了呗不办来说了这个龙啊天天不过面你看你为了那飘飘飘飘的何不地不不你的何所言你所言那个呗你个路三边不用的地方没的地方啊大家你不过地方嘛不能晓得新年也啦大家都大概呀这里飘他吧飘他吧说的接触到些蘑菇西亚的皮的泡泡呢妈妈不啦大家让我阿弟们教的不过皮昂路最近的要不用不用了呢烟山阿南有奶奶不过肚皮昂路西亚的妈妈阿弟家妈的路妈妈的先要也啦那把这个看的不过那把这个听的不过那这个路都昂标的先要啦这路听的不过来不得亚妈把呢教的我教不来教的啦我得亚妈看到他我得亚太的烟那个这里没飘飘的台内不过面后你要干哪俺哪的第二要干哪俺肉开的没听不啦有有表面等一下哪种皮的为了哪不老嘛没记住可老带的老长没拿可老带的嘛起码一样贵比牛啦等一下台路面啊牛没睡的面家不得啦叔叔的老长没拿等一下台内为了哪个叔叔的嘛叔米对呀脱地的手臂着好的嘛啦
တရားထိုင်လို့များသွေးဆိုတယ်များကြားဘူးသလားဒါဖြင့်ဘာဖြစ်လို့တရားထိုင်နားနေတာဒီလောက်ကြောက်နေတာတော့ဦးစင်းပြောတာရှင်းရဲ့လားသဘောပေါက်ရဲ့လားဆိုတော့တရားတော်ကတရားထိုင်လို့နားတဲ့ဝေဒနာဒီလောက်မပြင်းထန်ပါဘူးမပြင်းထန်မယ်မပြင်းထန်တော့ကိုကခန္ဓာညာဆိုင်တော့တမာတိအားကောင်းတမာတိအားကောင်းတော့တမာတိကဘာနဲ့တူတယ်မှန်ဘလူးနဲ့တူတယ်မှန်ဘလူးနဲ့တူတော့အောက်ကစမ်းပင်စမ်းမစားတဲ့စမ်းမတွေ့ရပိုးလေးတွေရှိတယ်မလားเออไอ้สัมโพลิหมั่นบลูเนี่ยจริงสัมโพอ่ะสินหลอกสิล่ะดีมาแล้วล้าดูเวเวทนาก็ตะหลอกเปลี่ยนท่านน่ะหมอบุตลอดตมาธิเนี่ยขันธาโกสู้ไส้นี่รอไอ้เวทนาเยอะอี้จี้โดบะเนี่ยทิ้งล่ะล่ะเอลุทิ้งเนี่ยเฉยมางาတော့ดีทุกข์เนี่ยတွေ့ရင်တော့ခက်ပေါ်ဆိုไอ้มาเนี่ยกรรมฐานဖြုတ်တယ်စီယောက်တာပဲအရှုံးပေးတယ်စီယောက်တာပဲဒါကြောင့်ဒါကတော့กรรมฐานအာထုတ်တဲ့ပုံကောင်များဒိဋ္ဌိဖြုတ်အာထုတ်ဒိဋ္ဌိဖြုတ်အာထုတ်ဆိုတာเสียတော်พญาจีอ่ะ4กုံคันตินน่ะหมกผู้เปียอล้นอมตะอเยจีล้นโดบะเนตรงตินน่ะဖြစ်ပါတယ်ရှင်းญาเยล่ะแกだဖြင့်เตยมาหยอกตูบะเนหยอกฉิตั๋วเนหยอกฉิตั๋วเด้นัมเบอร์3ก็ดกาดกามะโหเด้กุตุเตยบวชติช่องลงพญาตั้นเนี่ยคํามากุตุเตยไอ้โหลเมมเมยยะไม่ฉิเบ้เนอกุตุฤจีเบ้เมียเมียจีอเมโกตนตนลุเตปกโกโหลโซราบ่อเปียထင်ရဲ့ပထမဆုံးကခင်နာရဲ့ထင်နာရဲ့တွင်နာရဲ့ပေါ့ဗျာအမဲကိုတွင်တွင်လုတ်တယ်တွင်တွင်ရေများတက်တွင်တွင်စီးတယ်အဆက်မပြတ်သဘောမျိုးပေါ့အမဲကံကိုညာညာကြီးလုတ်တဲ့ပုဂ္ဂိုလ်ပေါ့အဲလိုညာညာကြီးလုတ်တဲ့ပုဂ္ဂိုလ်ကြတော့လည်းပဲသေးရညောင်ဆောင်လျောင်းဆက်တဲ့ကဟင်ကံနဲ့ကြိုးပေးရှိတယ်အမဲကံလုံရင်မဲဖြစ်မှာတယ်ငါဘဝတစ်လျှောက်လုံးကြည်ပြန်တော့ကုသိုလ်ရဲ့လို့မဲမဲရရမရှိလုတ်ခဲ့သမျှဘာကြီးတော့အကုသိုလ်တွေကြီးပဲဆိုသူခမညာခိုးရကိုးရမှီရထောက်ရတီးရရှိသေးရဲ့လားမရှိတော့သေးရင်မြင့်သေးသေးချာချာကိုနမိတ်မကောင်းတာတွေမြင်ပြီးပြုံးသေးသေးမှလားမဲ့သေးသေးမှလားဒီလိုမဲ့သေးသေးရမယ်အနေထားမျိုးကြီးအရှုံးပေါ်မဲ့အနေထားမျိုးကြီးတွေ့တော့ဒီပုဂ္ဂိုလ်သေခြင်းတရားကိုရဲရဲရင်ဆိုင်မှလားကြောက်ကြောက်လန့်လန့်လားအော်တယောဟိတယောလူတယောလွန့်တယောမဖြစ်ဘူးလားဖြစ်သလားတခါလေးဂရင်ကြီးလက်ကြီးနဲ့ဘယ်နဲ့တော့ချစ်ချစ်ပါအောင်ဆုပ်လို့ရှင်းရရလားတခါလေးများပြင်ခါဟဲ့အာကိုရမဲ့နေတဲ့အချိန်မျိုးဘိနာကသားလာလာသမီးလာလာတိတ်အာကိုကျင်တာပဲကိုတန်တာအာကိုစရာကုသိုလ်တရားမှမရှိတာကိုသေကံဤပုဂ္ဂိုလ်အမျက်လုံးများမြင်ဘူးရလားဘယ်နဲ့နေတော့လဲပြီးတခါလားတခါတော့အကြည်ဓာတ်တွေဘယ်နဲ့တော့ရုပ်လာတဲ့အခါကျမျက်လုံးကတောက်တောက်ကလေးမောက်တော့မှိုင်းတိုင်းတိုင်းကြီးမဖြစ်ဘူးလားအကြည်ဓာတ်တွေရုပ်လာတာအကြည်ဓာတ်တွေရုပ်လာတော့ဘေးနားကရက်တဲ့ပုံကိုလည်းပဲသဲသဲခွက်ခွက်မမြင်တော့ရှင်းကြရလားဒါပေမဲ့သူ့တန်တာအာကိုစရာကမရှိတော့ဘေးနားကလာနေရင်သာအမှတ်နဲ့အာကိုပြီးလက်ကလေးနဲ့ဟိုးကိုင်းဒီကိုင်းအာကိုရရှာတာဘာကိုရရှာဘိနာကသားလာတယ်ဆိုတော့မျက်လုံးကဝါတာဝါတာပြီးတော့လက်နဲ့ဆန်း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 နဲ့မကင်ရဘူးလားကင်ရတယ်အဲတော့တက္ကရာကမှတချို့သားသမီးများဖြစ်ပုံများပြောပါတယ်အဖေအိတ်ရတဲ့မှာပက်လက်လဲနေတယ်အစာမစားဘဲနဲ့နေရတာတက္ကရာကအစာမဝင်တာတလလောက်ရှိနေပြီသို့တော့ဟိုမှာကအစွဲလန်းလေးနဲ့ဘသူမလာသေးလို့ဆိုပြီးဘုတ်လိုက်ဘုတ်လိုက်နဲ့အသက်ရှင်နေတာအစာမစားတာတလလောက်ရှိနေပြီသေးဗလားဆိုတော့သေးဗလားသေးပါဟိုအစွဲလန်းနဲ့တက္ကရာကဝတ်ခံပြီးတက္ကရာနေတာအဲ့ဒါကိုသွားရင်ကိုလက်လန်းလာကြိုင်တော့ဟွန်းမသမင်းမစားရတာဟင်းမစားရတာလေတလလောက်ရှိနေပြီအခုလာရင်လက်ကိုလှမ်းလန်းပနဲ့တော့ကြိုင်နေအဖေမဟုတ်သေးရဲ့လားဘာလို့ပြောတာတော့ဦးနေမနာရှင်းရလားအဖေမဘယ်နဲ့တော့ဟုတ်သေးရဲ့လားဖုတ်ဝင်တယ်မထင်ဘူးလားထင်ပြီအဖေကမျက်လုံးကမုံမုံမုံနဲ့သအားကိုလို့သလက်ကလေးကြိုင်ပါတယ်ဟိုကမညမတာဘုံဆိုဘယ်နဲ့ပုတ်ချအမေမိပါယေຊုသိကြီးပါလေတကယ်လို့တဂါရဂမတို့အဲ့လိုများလုံမိတယ်ဆိုရင်ဒီနေ့ကစဒါလေးပြင်ကြဖို့တော့မလိုဘူးလားမလိုပါဘူးခင်ဗျာရှင်းကြရလားဟုတ်ပါဘူးဟိုမှာတရားညောင်ဆောင်လျောင်းဆက်တဲ့အခါကျအာကိုစရာမရှိလို့တွေ့တဲ့ပုဂ္ဂိုလ်လက်ကလေးလှန့်ကင်တာအဲ့ဒါတဂါရဂမအဖေမဟုတ်ဘူးဖုတ်ထင်တယ်ဒီပုတ်ပုတ်ချနေတော့ညာတာယာငဲ့ညာယာရောက်သေးရလားမရောက်ပါဘူးဝိပဿနာများမရှိမီအဲ့အဖေအဲ့လိုအပုတ်ချခံရင်ဩငါရတာပဲနဲ့တော့အာကိုရရနာချစ်လိုက်ရတာသူတို့တို့တခါတည်းပဲဟိုနိုင်ငံသွားပြီးဒီနိုင်ငံသွားပြီးပညာသင်ဖို့ဟိုမှာရှိတဲ့ထန်းတော့ပေါင်ပြီးတက္ကနာထားရတာ
လိုလဲရှိရင်ရှိမှာပေါ့တချို့မိဘတွေကမရှိဘဲနဲ့နောင်နောင်ပါပါနဲ့ပို့ရတာတွေဘယ်နဲ့တော့ရှိတာကိုဗျမရှိဘူးလားရှိသလားတက္ကရာကမတို့ကဒီရတာကိုကနေဟိုလန့်ခေါ်ဒီရနေပြီဆွေမျိုးညာတက္ကရာကိုထောက်ပံ့တဲ့အနေနဲ့ခေါ်ရတာရှိတော့တချို့များကြတော့လဲရှိသူမဲ့စုရောင်းနှံပေါင်ပြီးတက္ကရာတိုင်းတစ်ပါးသွားရတဲ့ပုံကိုတွေရောမရှိဘူးလားဩငါတော့ဖြင့် तू တက်ကတော့ရဖို့အတွက်ငါဟိုမှရခင်းနေတခါတည်းပဲနေပူစားခတဲ့ယုံလိုက်ရတာကန်လိုက်ရတာထမ်းပင်တက်ပြီးတကလာမသေးကောင်းမပြောက်ကောင်းစီးပွားရှာပြီးတက်ကတော့တင်ပေးရတာအခုတော့ငါလောက်ရဲ့လေချင်းလိုများတွေးရင်အဖေရင်နဲ့ကြေကွဲဝမ်းနဲ့မကြေနပ်တဲ့အကုသူနဲ့များသိရင်အဖေပဲကြမလုံနဲ့နော်ဒီသားသမီးတွေဓာမျိုးလို့မလုံနဲ့နော်ရှင်းကြရလားအဖေမိဘချင်းရရောက်တာလားနှစ်ရရောက်တာလားနှစ်တာမှရိုးရိုးနှစ်တာမဟုတ်ဘယ်ကြအောင်နှစ်မှာတော့မလောက်ကြနေတော့ရှင်းကြရဲ့လားအဲ့ဒီပုဂ္ဂိုလ်ဘာဖြစ်လို့သိရမှကြောက်တယ်လဲလို့မေးရင်သူ့ဘဝတစ်လျှောက်လုံးမှာကုသိုလ်နဲ့အကုသိုလ်ဘယ်ဟာများခဲ့လို့ဒီပုဂ္ဂိုလ်လည်းသိရမှဘယ်နဲ့တော့ကြောက်တယ်ရှင်းကြရဲ့လားအေးဘုံနာရေတဲ့သတ္တုဋ္ဌာမြောက်သိရမှကြောက်တဲ့ပုဂ္ဂိုလ်ရှိသေးတယ်ကွအဲ့ဒီပုဂ္ဂိုလ်ကတော့ဘာလဲလို့မေးရင်အကြောင်းကျိုးပြိဿသမုပ္ပါလဲရင်ဩနာတိတွေ့တယ်ဒါကိုဖြတ်တောက်တဲ့သူတော်ကောင်းတရားတွေတနည်းအားဖြင့်တက္ကရာအသေးလွတ်တဲ့တရားတွေအပင်လေးပါးကလွတ်တဲ့တရားတွေအဲ့ဒီတရားတွေအာမထုတ်ထားဘူးဆိုရင်လဲအာကိုးစရာတရစစ်တရမှမရှိဘူးဆိုရင်လဲသိရမှာရောက်တယ်ရှင်းညာရလားအာကိုးစရာတရစစ်တရမှမရှိဘူးဆိုလဲသိရမှာကြောက်တယ်သူမအာကိုးစရာရှိသလားအာကိုးစရာမရှိဘူးဩငါမတိတော့ကသာမှားခဲ့တာဝိပန္နနာတွေရှုမှတ်ပွားများပြီးတဲ့ကလားအပေတကားပိတ်တဲ့မညာငါကြပြီးပြီဆိုအဲ့ဒီပုဂ္ဂိုလ်မဟုတ်တာလောက်ခဲ့ပေမဲ့သိရမှာဘယ်နဲ့တော့ကြဘူးအင်ကိုရီမာလာမထေရိုများလူတတ်တာနင်းနင်းလားများကြီးလားများပါဘူးဗျာသို့တော့အာကိုစရာတရားလောက်ထားတော့ဒေဂန်နိတွေတွေဝေဝေများရှိသေးရဲ့လားငါမဟုတ်တာတွေလောက်ခဲ့တာတတ်ခဲ့တာတွေများကြီးပဲအပေကြမလားလို့တန်တရားဖြစ်စရာကိုမလိုလောက်အောင်ကျင့်ထားတဲ့ပုဂ္ဂိုလ်တွေတရားလက်စုပ်လက်ကမ်းရထားတဲ့ပုဂ္ဂိုလ်တွေပေါ့ဗျာရှင်းရရလားအဲလိုပုံကုမျိုးမဟုတ်ရင်လည်းသိရမှာဗနဲ့တော့မဟုတ်ရင်သိရမှာကြောက်တယ်တရားလက်ကင်မရှိတဲ့ပုံကုများသိရမှာဗနဲ့တော့ကြောက်တယ်ကဲမမှန်ဘူးလားမှန်သလားတရားလက်ကင်ရှိတဲ့ပုံကုများကြမတိတော့ကမှားခဲ့ပေမဲ့ဩငါမဲ့ညာဘုံညာရပြီဒီအပေတကားလုံးလုံးပိတ်ပြီကိုယ့်ဟာကိုသိနေတော့သိရမှာမကြောက်ဘူးရှင်းရလားဒါဖြင့်အားကိုးစရာတရားလက်ကင်မရှိတဲ့ပုံကုများလည်းသိရမှာကြောက်တဟိရှင်းညာရလားဒီလိုလေးများတယုတ်ခွဲလိုက်တဲ့အခါကျတော့ဟိုတထေးကြီးတရားမှာကြောက်တယ်ဆိုတာတထေးရဲ့ဘာရဲ့လုံမနေနဲ့စင်းရဲသားတောင်ပစ္စည်းတွေ့တရားမှာဘယ်နှုံကြောက်တယ်ဘုရင်ပြတာရှင်းရလားသဘောပေါက်တယ်နော်ဟိုခွေးကြောင်ကျွဲနာပစ္စည်းတွေ့စရာပစ္စည်းမရှိတောင်သူ့ကိုယ်သူငါလို့ထင်တော့တရားမှာကြောက်တာပဲဒီလိုသဘောနဲ့ကြည့်လိုက်တော့ခုနရှေးပိုင်းကတထေးကြီးဟိုပုံနာကြီးဟိုအိမ်ဒီအိမ်သွားပြီးလိလာရေးစင်းတော့အချက်နဲ့ပြန်ပြီးကြိုက်ကြည့်လိုက်တော့ဒါကရှေ့စကားနောက်စကားနှစ်ခါပြောတော့ခေါင်းနဲ့မှတ်မိတာပေါ့ဒါကြောင့်ရှေ့ရတာမပါပေမဲ့ခင့်ခဲ့ကြတာသဘောပေါက်ရလားဒါဖြင့်သင်ရမှာကြောက်သူဘယ်နှမျိုးဒီထဲမှာပါနေဘာလို့อ่ะပြင်ရမယ်ပြင်ရမယ်အခုအချိန်ရှိသေးတယ်ရှင်းကြရလားဟာငါတော့ပစ္စည်းသိမ့်ခင်းနေတယ်ဆိုရင်လည်းပဲအခုကလေးကရှုထားတော့ဒီပစ္စည်းကသူမခွဲကိုခွဲရမယ်ကိစ္စအမှန်တော့ဒီပစ္စည်းနဲ့ကိုနဲ့တွေ့တာတန်တရာမှာခလုတ်တိုက်တယ်လို့ပဲဒီပစ္စည်းကိုသုံးရတာဧည့်သည်သုံးသုံးရတာဘလို့သုံးရတာတော့ဧည့်သည်သုံးရတာတန်တရာမှာသူနဲ့ကိုနဲ့ကတခြားလားဧည့်သည်တွေပဲလားဧည့်သည်သူလည်းဧည့်သည်ပဲကိုလည်းပဲနဲ့တော့ဧည့်သည်ပဲဧည့်သည်ချင်းတွေ့နေတာဖြင့်ခင်လို့မင်လို့မတော်ဘူးလို့နှလုံးသွင်းထားပြီးရင်ဖြစ်ပြက်ပဲနဲ့တော့ရှူထားသဘောပေါက်ရလားအဲ့ဒီဘက်ကနေပစ္စည်းမခင်ယုံနေမှာကိုယ်ခန္ဓာငါလို့ထင်းနေနဲ့ထင်းလုံးလေးကြီးတခါတည်းပဲပျောက်သွားအောင်လို့တစ္ဆာတရားတွေနာဖို့မလိုဘူးလားလိုပါဘူးဝိပဿနာလှုပ်တွေလှုပ်ထားဖို့မလိုဘူးလားလိုပါဘူးဒါကြောင့်ခုနဇာယထဝိပဿနာလှုပ်လှုပ်ထားဆိုတာဒါတွေပြောနေတာဝိပဿနာလှုပ်ထားတဲ့ပုံကောများမှာဟောဒီပစ္စည်းမြင်လဲဖြစ်ပြီးပြက်တာပဲလို့သိတော့ဒီပစ္စည်းခင်သေးလားမိမိတဏ္ဍာလည်းမြင်စိတ်ဟာဖြစ်ပြီးပြက်တာပဲငါမို့ဘူးပြက်တတ်တဲ့ပြက်တုံးကြီးပဲလို့သိလိုက်တော့ငါလို့ထင်သေးလားမသိပါဘူးရှင်းညာရဲ့လားပြက်တတ်တဲ့အရာလို့သိရင်ပြက်တတ်တဲ့အရာအတွက်သီလကျိုးပေါက်ခြင်းဆိုတော့မကောင်းတာတွေလုပ်အောင်မလားလုပ်ပါဘူးတက္ကရာကမတို့ဆိုကြပါဆိုစက်သားဟင်းအရာသာလေးရှာဖို့တင်လိုက်တယ်မချိုးလားချိုးမှာလားချိုးပါဘူး
မျိုးချလိုက်တော့ဒီရတာရှိသေးလားမရှိပါဘူး။ဩစေတနာရတာဖြစ်ပြီးပြည့်တယ်လို့သိရင်စေတနာဟင်းခိုးစားစရာအကြောင်းမရှိဘူး။အခုတော့မလုပ်ဘူး။ရှင်းရလား။အခုဒီဘက်ခုံလေးနဲ့လက်ကလေးနဲ့မထီးဘူးလား။ဒီအထီးလေးဒီလိုလိုက်တော့ရှိသေးလား။အဲ့ဒီအထီးလေးပြည့်တယ်လို့သိရင်ဟိုတပါးသောမိန်းကလေးနဲ့ထီးတဲ့အထီးလေးပဲနဲ့တော့ပြတ်မှာလို့သိရင်သူများအိမ်ရလွန်ကျူးစရာမလိုတော့ဘူးဘလောက်အခွင့်ရရရရှင်းရရလားဝိပဿနာအလုပ်လုပ်ထိုင်ဒီသီလတွေလုံတာပေါ့ဗျာရှင်းရရလားအဲ့တော့ဒကာဒကာမတို့ဝိပဿနာအလုပ်ကလေးလုပ်ထိုင်သေရမှာကြောက်တဲ့အထက်မပါတော့ဘူးဒါနဲ့ဘုံသားကြီးကရှင်းပြီဗျာရှင်းပြီဗျာအခုရှင်မရသေရမှာမကြောက်တဲ့ပုဂ္ဂိုလ်လေးဦးပြောအောင်လေဗျာဟောအောင်လေဗျာဘုံနာသင်ရမှာမကြောက်တဲ့ပုဂ္ဂိုလ်လေးဦးကတော့ဘာလဲလို့မေးနံပါတ်1ငါးပြာအာယုံကာပကုံပေါ်မှာမတွေ့တာတဲ့ပုဂ္ဂိုလ်ကွာသင်ရမှာမကြောက်ဘူးကွာခုနနဲ့အပြန်ပေါ့ဗျာဒီခန္ဓာကိုသက်ကံရဒိဋ္ဌိဖြုတ်ထားတဲ့ပုဂ္ဂိုလ်ပေါ့ကွာသင်ရမှာမကြောက်ဘူးပေါ့ရှင်းရရလားမကောင်းတာတွေမလုပ်ဖဲနဲ့နေတဲ့ပုဂ္ဂိုလ်ပေါ့ကွာသီလလုံတဲ့ပုဂ္ဂိုလ်ပေါ့ကွာသင်ရမှာဘယ်နဲ့တော့မကြောက်ဘူးပေါ့ကွာရှင်းရရလားအားကိုးစရာလက်နဲ့ဖြစ်တဲ့ဝိပဿနာအလုပ်လုပ်ထားတဲ့ပုဂ္ဂိုလ်ပေါ့ကွာသိရမှာဘယ်နဲ့တော့ဒါပေမဲ့သိရမှာမကြောက်တဲ့ပုဂ္ဂိုလ်ဘယ်နှဦးလေးဦးလေးဦးလည်းပဲဦးဇင်းကထပ်ပြီးတက္ကလာချုပ်ပေးပါဦးမယ်ဒါကြောင့်တခါလေးဦးဇင်းတို့တရားဟောနည်းကရောက်လာကမှဟောတာလည်းဖြစ်တာတကြောင်ပေါ့လीနော်ခုနလိုအပ်တဲ့အချက်ကလေးတွေပြည့်စုံအောင်လို့ပိုးပိုးသားသားပြောရတာတကြောင်ပေါ့လीနောက်တစ်ခါကျတော့ညံထဲမှာခြုံငုံမိပြီဆိုရင်အလုတ်လုတ်တတ်အောင်ချုံချုံပြရတာကတကြောင်ပေါ့လေတမပါဗျာတရားပုံမှန်ဟောနီးအတိုင်းတော့မဟုတ်ဘူးပေါ့ဗျာတမပါဗျာရှင်းရရလားချဲ့တဲ့အပိုင်းညာဘယ်နဲ့ချဲ့ချဲ့ပြီးတဲ့နားတဲ့သဘောပေါက်လာတဲ့အခါကျတော့အများကြီးခေါင်းနဲ့မှတ်နေရင်နဲ့ဝိပဿနာအလုတ်လုတ်တဲ့နေရာမှာကျကျေပြန့်တော့ငတိုင်းကတော့ဟင်းဟုန်သလိုဖြစ်တတ်တယ်ဒါကြောင့်ပြန်ပြီးပါလို့ချုံမလိုက်တဲကောင်းပြီသင်ရမှာတကားတော့မကြောက်တဲ့ပုံကို၄ဦးထဲမှာဟောဒီဘက်ကနောက်ပိတ်ဆုံးအလုပ်ဝိပဿနာအလုပ်တာလှုပ်လိုက်တော့အာဂုဇီယာတရားဝိပဿနာအလုပ်တာလှုပ်လိုက်တော့ရှေ့ပိုင်းက၃မျိုးအကုန်ပါပြီးသားမှတ်တော့ရှေ့ပိုင်းက၃မျိုးပဲနဲ့တော့ပါပြီဒါဖြင့်၄မျိုးလှုပ်ရမှာလား၁မျိုးလှုပ်ရမှာပစ္စည်းမခင်ခြင်းလဲဝိပဿနာလှုပ်ဒိဋ္ဌိဖြုတ်ခြင်းလဲဝိပဿနာလှုပ်မကောင်းတာရှောင်ခြင်းလဲဝိပဿနာလှုပ်တော့သဘောပေါက်ရဲ့လားဒါပြင်တက္ကရာတော့ခုနကတော့ဗျာများနေစရာမလိုတော့ဘူးဒီတစ်ခုတည်းစောင့်ချလုပ်ရင်ကိစ္စပြီးတယ်လို့သာမှတ်တော့ရှင်များဝိပဿနာလှုပ်လှုပ်တော့ဘယ်နဲ့ဖြစ်တယ်လို့အေးဝိပဿနာလှုပ်ဆိုတာငါးပြာအာယုံကာမဂုဏ်ပေါ်မှာမတွေ့တာအောင်နောက်ကလိုက်ပြီးမရှုရဘူးလားအစင်းလေးမြင်လိုက်တဲ့နောက်ကညာနဲ့ရှုလိုက်ဟမ်လားအစင်းလေးမြင်လိုက်တဲ့မြင်စိတ်ကအရင်ဖြစ်သောကြောင့်တိနောက်ကနေသူရှိတယ်မရှိတယ်အကဲခတ်တာကနှစ်တိစိတ်ကိုနှစ်စိတ်နဲ့အကဲခတ်ပါတယ်တော့အဘိဓမ္မာသဘောအရတစ်ချိန်မှာစိတ်ကနှစ်ခုတစ်ပြိုင်နဲ့တည်းမဖြစ်။ဒါပြန်နောက်စိတ်ပေါ်ရင်ရှေ့စိတ်ရှိသေးလား။ဒါပြန်ရှေ့ကမြင်တဲ့စိတ်ကလေးကဖြစ်ပြီးရင်ပြက်။နောက်ကမြင်တဲ့နှစ်စိတ်ကမက်။ရှေ့ကဖြစ်ပြက်နောက်ကမက်ဒီတိုင်းသွားလိုက်။ရှင်းရရဲ့လား။ပြက်တာကိုစာတန်ပေးတော့အနိစ္စ။နောက်ကမြင်တဲ့ညာကမက်ကဒါပြန်ရှေ့ကအနိစ္စနောက်ကအမက်ကအဲ့တိုင်းတွဲလုံးလေးနဲ့သွားပေးလိုက်။ကြွေးလုံးလေးနဲ့သွားပြေတော့မြင်တာတွေလည်းဖြစ်ပြီးရင်ကြားတာတွေလည်းဖြစ်ပြီးရင်ဩဒါဖြင့်မြင်တာတွေကြားတာတွေမြင်စရာကြားစရာအဲ့ဒီငါးပြာအာယုံကာမဂုဏ်ဟာသူ့မြင်ရလဲခဏပဲသူ့ကြားရလဲခဏပဲသူ့ထိရလဲခဏပဲသူ့စားရတာလဲခဏပဲလို့သိလိုက်တဲ့အခါအဲ့ဒီငါးပြာအာယုံကာမဂုဏ်ပစ္စည်းပေါ်မှာအလုံးအမင်းဆွဲလန်းသေးလားမဆွဲလန်းပဲနဲ့များငါးပြာအာယုံမဆွဲလဲမဆွဲလန်းပဲနဲ့များသိရင်မဲ့သေးလားပြုံးသေးလားဟာဒါကတော့သေမင်းအနိုင်ရပြီသေးမင်းပဲနဲ့တော့နိုင်ရပြီလူပေါင်းတသန်းလူပေါင်းဒဂရီနဲ့မတူတဲ့ထူးခြားတဲ့ဝိသေသပုဂ္ဂိုလ်မဖြစ်ဘူးလားအာဇာနီအမျိုးကောင်းသားအာဇာနီအမျိုးကောင်းသမီးမဖြစ်ဘူးလားအဲ့ဒါကြောင့်ဝိပဿနာလှုပ်လှုပ်ပြောနေရတာရှင်းရရဲ့လားကဲနောက်တစ်ခုတရားရကမတို့ဟောဒီခန္ဓာကိုယ်ကြီးမှာမြင်စိတ်ကြားစိတ်တွေမရှိဘူးလားရှိပါဘူးအေးအဲ့ဒီစိတ်ကလေးတွေရှိတယ်အဲ့ဒီမြင်စိတ်ကြားစိတ်နောက်ကညာနဲ့ချူတယ်မြဲတာမြင်တာလားပြက်တာမြင်တာပြက်တာတကြိမ်ပြက်တာအကြိမ်ကြိမ်ပြက်တကားတကားမတို့တဲ့အချိန်ကာလကောရွေးသလားမနဲ့လဲပြက်တာပဲညံ့နေလဲနေရဒေသကောရွေးသလားအာဒါမစ္စည်းမအတိုင်းဖျားပွင့်တဲ့အရာဒေသမှာပြက်တယ်ဟေးတို့မစ္စည်း
这阵你知道没别铺路面你要约的啦。没有。咱们看那些都在这帮你要那么约铺请那么约铺这啪啪那边来都。大路那么样西路来。毛明记大爷没别把那要收他的面到哪里的西把的手臂。等下的干嘛都那头路过来呗没别陪你的啦。这啪啪那边来都。没那头路没样我在安娜那边没关啊八几倍年几倍没别人的没背过一样的啦。啊，大面呢？当满路了没呀？没背路了没呀？这片片那边，青南边，你呀那边，你都好的看那几呀？这个都看是技术了，没得家不啦？你看那把的啥路？都看这啥路？地来地往啊，都要家没嘛天地了？没天了，那个呀，地地没生木啦？那个呀，地地生被俺路没天人，你不过地呀嘛叫地的啦？没叫人没地啦，不用地啦？用的时候啊那种都个地啊那种那边没样那么啦啊就没样不啦大家为把他拿漏漏漏漏你的现在也啦嗯那都够大家的干嘛都地下那边大家啦为把他拿漏个里面漏他比漏他比说嘛边后边个没高呢爸爸干的漏过没漏到不的没到我们嘛无人表的哪里没家务啦大家来北来个你家的都不会洗的啦哪敢哪表达没不能无人在我家里的玻璃没洗的表达慢慢慢慢的啦他们无人表达咱楼呗好的快靠的咱里来吧嘉宾也断了故事的啦是啊你咱的嘉宾别打呗哎呦大家大家无人啊表没哎大家说有人简单的这个表没哎宁夏的这个表没毛马的这个表没把这妹妹这个表没说吧哎咱来批评批评没来着？批评别买路地，好的，毛毛妈妈表达嘞，批评别打看那白路地，无人我表明，谁有谁呀，谁有谁呀，不谁呀，打谁呀，讲谁呀的，谁对的啦？没谁没讲的路的发觉着，没路着，新伢也啦，小伢们要不来要的啦？啊，土的来地垃圾哦，不土他妈多阿比，这是阿堆长钱呢，路的是呀，没路糊的娘里呢，上天呢地啦。把那上头一点的啦，不能表达心眼啦。啊，咱这个别的路定，该也咱来批评，别马白路定，都变老烂土子呀，老的啦。谁也带土子呀，老的啦。谁就咱来批评，哎，路定的人都谁就看样熬路，娘子呀，老的啦。我们在看里娘的把批清喽，啊，谁就看清喽，就得像现在好也好过好也难的。奶奶你好大了娘你好大了好的好的他看你家过去就看见奶奶过本来都奶奶里边的挖的路抓的路迎接养表的边过的不能表的娘的累呢没老夫啦啊过了去就在里边呢快靠的单路被屁屁变马不如地着没去就看见不得了啊出的来啊被家看病累子呀没老着不说了地啦本来都没老夫啦老的啦地啦老啊被他看本来被没阿伯的卡不养路，底下把手开你家喽。那我包也啦，地都没有过表呢，这苦呢这苦，对的啦。地包过过阿伯的卡背的路表你的，新伢也啦，地包过八岁表，八岁表的路表你的，新伢也啦，后边包过表四百呢，嘛岁五路表你的，嘛慢慢慢的啦，哎的阿路东着路，西边阿路东一铺着路。这样嘛没叫的不过的把熬路脑板一路撇的为把他那路路来赢这家跑不用的呗把这都先讲一下不用的对的说的不过名片大家说讲的不过都不多少了我们路都不用不用的对的说都给你让你别要么嘞那边要么都给你让你别要么你要为把他那修笔的那边要多好那边要的看见了地下面啊，心里面讲人，后面设备地下设阿土，到底么好？好要人，地下好嘞。那他妈个地干的对钱对没？他妈们后面地下阿土跑，亲戚对钱对嘞没？他妈们平常打打闹闹对多钱？上辈子的呢？那比这比地下好嘞？一喊他妈个地干的对钱对没？现在也啦，哎，路都来了呢，过境的地下的，够便宜不呢？包啦啦呗，没包不啦包的啦？啊，我路家了没包不呀？现在啦。啊，这波啊，见他被没，这波啊没保护，没保护别人保护，这也不能弄，哪啦？怕不咯？没保护的来弄没着？啊，没王刚呢，你也大家，
强强大大啦，深深夜夜啦，到用那用慢年共表呗，新年夜啦，那比家的哎，不得咱的深夜洗的啦，没洗着，底下那多来，过底下过过酸的过边泡茶来洗奶的，过酸的过没泡奶来过呢，把眼睛没水底下头破阿头块，过人那比要的不够多。那么那边嘛，这样话的，没理由呢。那他妈个提卡对，那么我朋友打的那对来看，上百年下的，一行对一行打对，打的好了这样拿来打呢？哦，一眼啊见的一见，刚边播出来的看，偏偏面蒙受米，而呀嘛偏难不啦？大家大家大家，我一般的那老板那都老，第一嘛没人呀人呀没，没人独立呀不嘛没人难不啦？下面就是不那都老的，打的老来人对呀嘛不那都。叫我刚跟你说白了几几分的对这都看他们的没有。另外是来的还没有叫白钱几几对了。啊将带上的偏跟那些东西进来嘛免压的。哎呦他看我单单嘛来看他们没有戏。他们有啊刚跟你读的他们有啊另外是来读的。刚跟你读的把来了没三偏跟你起码好的看他估计我都没得几啊刚跟你读的读的。没得几嘞免压。第二几嘞那你要不要你要了把一年读高年级年读的新人了你看那书院了单位干年老多压没把这都单位干年老多压没啊七年多么标不能那我看见嘛朋友哎他们书高不如标不能七年多么撇不单位干年老多压没都到单位干年老那多给你的那一晚了嗯大便的干了这个是要细看那年读的玻璃书不没漏了对我在来到哪里没面目啦？啊，姑来到来前来到来到哪里我面的都玻璃稀的啦。啊，大便都啊巴黎那都，里亚斯里那边都嘞，新鲜啦，皮皮皮多的都玻璃没洗不啦？哎，里都玻璃里面要修不没落不啦？大便里亚斯路啊，江带上皮看那薄薄皮皮多的的，看哪里的果丹丹超牛洗的，果丹丹不能牛。家的波南的波面的波沙的波剃的波对的的波的波本的哭。新年也啦哎的波超过你要是你的本的对的。啊这样带上嘛后边看定那个 plus, 这边看定那个 minus, 你要是不得些啊你啊面掐那的嘛偏着你要是也本的来的后的拉的我们的。后边的后边的后边的我们爷爷比吧哩。朋友们后边的陪着我们的。新年也啦，所以大家大家嘛咯，后边呢里边两岁，内面皮的嘛，两岁的偏偏的，嘛皮不拉皮的啦。哎，里嘛嘞，哎里姑娘，大伯看那里里呀里，后边个阿呆的，里边个阿看的呢，拉皮的嘛，偏个呢偏个呢皮的。大家面呢大伯看，后边个阿身呢，里边个阿面老呢，皮的嘛，面呢大伯看，里阿来的路偏个呢皮的。家里大伯看，后个男呢，底下男呢带来的嘛。家里的包啊，脸色阿婆呢阿妈对住那苦剃着嘛，偏个那撇的咯，脸色勒的咯撇的，新鲜啦。大便家里的包、面的包、男的包、啥的包、剃的包、对的包，哎的包超苦哈偏，脸勒的咯撇个那撇个那没撇不啦？哎的脸勒呢，拄着看那个那个年呢修，把那修，年呢修了修了别的啦，拄的包我都别的啦，脸色个拄啊都撇偏。这个我们记来别人的记来别人的哎他把出的都没有记来对对的不呀把这都记来对对的不你看那他偏偏的别人的别人的都说没对没记人对吗记来的对的对来的我为啥对的对来的吧没对为啥对为啥没对吧为啥对为啥为啥说不啥怎么办来没啊古老地来的为啥娘来撇来撇个啊为啥你要打等卡拉你要打等卡拉吗敲呼啦等卡拉你要打
ဝိညာဏနိယောဓောအဲ့လိုမဆိုနဲ့တော့သင်္ခါရနိယောဓာခန္ဓာ၅ပါးနိယောဓောတသုတ်လုံးနောက်ခန္ဓာပေါ်သေးလားနောက်ခန္ဓာမှမပေါ်ဘူးဆိုအိုစရာလဲမလိုဘူးနာစရာလဲသိစရာလဲဟာဒါမြဲနောက်ခန္ဓာမရရင်အိုနာတိမလွတ်ဘူးလားအိုနာတိလွတ်ယုံတယ်မကဘူးတကားတော့မဇက်ရှုပ်ကြီးဖြစ်ကောမလွတ်ဘူးလားလွတ်သလားဒုက္ခအလုံးငြိမ်းတာတခြားလားနိဗ္ဗာန်လားဒါနိဗ္ဗာန်လိုခြင်းရင်တကားတကားမဟုတ်လျှက်စီးနဲ့တူတဲ့အာယုံဓာရတိုက်တိုင်းဖြန်းကနေဖြန်းကနေဖြစ်တဲ့ခန္ဓာရဲ့အပြည့်မြင်အောင်ရှုမုံအောင်ရှုဆုံးအောင်ရှုရင်ဖြင့်တကားတော့ဖြစ်ပြမြင်မုံဆုံးပြီးတကားလားနိဗ္ဗာန်မရနိုင်ဘူးလားအဲအဲ့လိုနိဗ္ဗာန်လဲရလဲရကောတကားတော့ဒီဘက်ကဖြစ်တိုက်ပြက်လိုက်သဘောတွေကဖြစ်ပြီးပြက်တော့ကြောင့်ဘာသစ္စာအဲ့ဒါနောက်ကနေမြင်အောင်ရှုနေတာကမေဃသစ္စာပြက်တတ်တဲ့ခန္ဓာမလို့ခြင်းဘူးဆိုတော့တဏ္ဏမသေးဘူးလားသေသွားတဲ့တဏ္ဏကဘာသစ္စာသမုဒိယသစ္စာတဏ္ဏလဲချုပ်ကောနောင်ခန္ဓာရသည်လားနောင်ခန္ဓာမရလို့အိုနာတိလွတ်တာကနိရောဓသစ္စာပုံနာအဲ့ဒီလိုရှုတဲ့ပုဂ္ဂိုလ်များမှာဖြင့်အိုနာတိလွတ်တဲ့နိဗ္ဗာန်ရမှာဖြစ်သောကြောင့်သိရင်မဲ့စရာအကြောင်းကိုမရှိဘူးပြုံးသေးသေးမသေးဘူးလားအ ਨੇ ဆုံးသောတာပန်လောက်ဒီပြီဆိုရင်တောင်မှဟောဒီလူခန္ဓာကြီးမြေအိုးမြေခွက်နဲ့တူတဲ့ခန္ဓာကြီးစွန့်ပြီးဟိုသူကတိရနဲ့နိဗ္ဗာန်ရွှေအိုးရွှေခွက်နဲ့တူတဲ့ခန္ဓာကြီးရမှာပဲလို့သိလိုက်တဲ့အခါသေးတဲ့ကမဲ့ချင်းရွယ်ချင်းအော်ချင်းဟစ်ချင်းညီးချင်းညူချင်းဟိုလူဥယဖာယကိုင်ချင်းဒီလူဥယဖာယကိုင်နာတွေရှိသေးရလားအိန္ဒြေတီတီကြီးချင်းနဲ့အနိစ္စရောက်သွားတဲ့အခါကျဒီလိုပုံကိုမြားကြသေရမှာမကြောက်တဲ့ထဲပါရာဘောကွာဘုရားရှင်ကဇာနုတော်နီပုံနာကြီးမသိင်ဘူးလားရှင်များတပိတော်ရှင်ဖျားတရားနားတာလီမှောက်ထားတဲ့အိုးဘယ်နဲ့တော့လှန်လိုက်သလိုပဲဖျားအမောင်ကန်းနဲ့မိထုံးတယ်လို့ပဲဖေရရှင်ရှင်တို့ကစီမီးနေပေါ့ဗျာညံထဲမှာမှောင်းနေရကနေရှင်မြတရားနာတော့ညံနဲ့ရှင်းသွားပြီဗျာတပိတော့လာတော့ကတော့ဖေရရှင်မြတ်နဲ့ဒန်းတူကြီးတို့ဆွေးနွေးမလို့လာတာပါပဲဖေရသို့ပင်သူညတော်လဲအရှင်မြတ်ကရုဏာကြီးနဲ့ညံတော်ကြီးနဲ့ရှင်းလင်းပြတတ်လိုက်တဲ့အတွက်ရှင်မြတ်ဟာအတုလန်အတုမဲ့ကိုတော်မြတ်ကြီးဖြစ်ပါတယ်ဖေရဆိုအဲ့ဒီမှာဒါကတော့မာမာနချရတဲ့သဘောမရှိဘူးလားရှိပါပါဗျာကဲမိဖာညီကိုမောင်နှမပေါင်းတို့ဒီမြတ်စွာဘုရားသာသနာတော်နဲ့တွေ့နေတယ်ကြုံနေတယ်။ကိုယ်ရာကနာရမရောက်သေးခင်ဝိပဿနာအလုပ်ကလေးလုပ်ထားဖို့တူပါရဲ့။လုပ်ထားတဲ့နေရာမှာဦးဇင်းပြောပြီးသားနော်ရှုွက်ဘယ်နဲ့တုံးဆုံးမစေ။ရှုွက်ဘယ်နဲ့တုံးဆုံးမေးစေ။မဆုံးလို့သေကံဤကြမရှုတဲ့ရှုွက်နဲ့တွေ့နေရင်တက္ကရာအာစင်းကွက်ရှင်နဲ့တွေ့နေရင်မဖြေနိုင်တယ်လို့မျိုးချွေးတီးတီးကြတတ်တယ်။ဒါကြောင့်ဒီမာတွေကပိုင်အောင်ဘယ်နဲ့တုံးလုပ်ထားပါအားလုံးသဘောပေါက်ရဲ့လားကဲဒါဖြင့်ပိုင်အောင်လှုပ်ပြီးတကံလားမဲ့တဲ့အဖြစ်ကလွတ်မြောက်ကပြုံးတဲ့အဖြစ်နဲ့သုခတိနိဗ္ဗာန်စံဝင်နိုင်အောင်ကျင့်ကြံကြိုးကုပ်အားထုတ်ကြစေကုန်တည်းအရှင်ဘုရားတဲ့ဖြစ်ပြည့်သဘောအမြဲဆင်ခြင်ပါတယ်ဘုရားအကြောင်းကျိုးသဘောလည်းအမြဲပဲဆင်ခြင်နေပါတယ်ဘုရားဒါပေမဲ့စာကျက်ရာ၌ကျက်ပြီးသားစာများကိုလည်းနှလုံးသွင်းထားဖို့လိုပါတယ်ဘုရားဒါတော့လေဟိုဟာလေးဖြစ်ပြည့်လုပ်ပြလိုက်တော့ကျက်တဲ့စာတွေကုန်းကုန်းမှာပေါ့ဒါဆိုဘယ်လိုရှုမှတ်သင့်ပါသလဲဘုရားဆိုပြီးသူကရှောက်ထားတာလေးရှိတယ်အဲ့တော့ဒကာဒကာမတို့ဦးစင်းတစ်ခုပြောမယ်ဗမာလူမျိုးဆိုတော့ထမင်းမစားဘူးလားထမင်းစားတော့ထမင်းကြီးပဲစားသလားစားပါဘူးဗျာဘာကစားသည်ဟာတကားတကားမတို့ကလည်းထမင်းကိုဟင်းကိုအစားမဲ့ဟာတူတူဖြင့်ရော့ချက်လိုက်ပါလားရော့ချက်သလားစားပါဘူးဗျာထမင်းလည်းစားမှာပဲဟင်းလည်းစားမှာဆိုရော့ချက်သလားစားပါဘူးဗျာစားမှာဆိုရော့မချက်သူ့ဟာနဲ့သူအကန့်လိုက်ထားတယ်အကန့်လိုက်ချက်ရတယ်တရားအလုပ်လုပ်တာလည်းအကန့်လိုက်လုပ်ရတယ်တရားအလုပ်လုပ်တာဘာလဲတော့စာကြက်တဲ့အချိန်ကျဝိပဿနာမရှုနဲ့စာကြီးပဲကြက်ရှင်းရလားကြံတဲ့ခန္ဓာရှုတဲ့အချိန်ကျမှဖြစ်ပြပန်းတဲ့တော့ရှုအကန့်လိုက်လို့ထမင်းတော့ဟင်းတော့ချက်တာပြီးဒကာဒကာမှတော့အကန့်လိုက်မလုပ်တာဘူးဖြစ်တပိတော့ထမင်းစားတယ်ဗျဟင်းမှာပါတယ်အေးလေဒါဖြင့်ထမင်းရောဟင်းရောစားမယ်တူတော့ထမင်းနဲ့ဟင်းနဲ့ရော့ချက်ပါလားဒီလိုကြတော့မချက်ချင်ဘူးအကန့်လိုက်တယ်အမေဒါတအိုးဒါတအိုး
ဒီလဲစာကြက်တာကတအိုးဖြစ်ပြရှုတာကတအိုးမှတ်ပါလားရှင်းကြရလားစာကြက်တာကပါတော့တအိုးဖြစ်ပြရှုတာကတအိုးစာကြက်တာတော့ဖြစ်ပြရှုမနေနဲ့အိုးပေါန့်ချက်တယ်လို့ဖြစ်နေလေအိုးမဲရှင်းရလားဒါပြန်မေးတဲ့ပုဂ္ဂိုလ်အဖြေရောက်ပါလားရောက်ပြီနော်ရှင်းကြရလားသူ့အကန့်နဲ့သူဘယ်နဲ့တော့လုံရပါတယ်လို့မှတ်စေချင်ပါတယ်ရှင်းကြရလားဒါပြန်စာကြက်နေတဲ့အချိန်မှာဖြစ်ပြတော့ရှူပါနဲ့ကျန်တဲ့အချိန်မှာခန္ဓာညာရောက်ဖြစ်ပြလေးပဲနဲ့လို့ရှူပါအဲသဘောပေါက်ရလားသူ့အကန့်နဲ့သူလို့ရှင်းပြီနော်နောက်တစ်ခုကလေဖြစ်ပြရှူထားတဲ့ပုံကိုများကြလို့ရှိရင်လောဘတွေဒေါသတွေကင်းပြီးရှူတဲ့အတွက်ကင်းပြီးတဲ့အချိန်မှာစာကျက်လို့ရှင်စာဟာလေတခါတော့ရှေ့ပြန်တော့မကဘူးနောက်ပြန်တော့ပြန်ပြောနိုင်တယ်အဲ့လောက်ထိကိုစိတ်ကကြီးနေတာဒါကြောင့်ဒီဖြစ်ဖြစ်ရှုတဲ့အလုတ်ဝိပဿနာအလုတ်ဟာလောကီကိစ္စမှာအသုံးမတည့်ဘူးလို့နည်းနည်းလေးမှမထင်လိုက်နဲ့။တင်ပါဗျာ။ဒီကနေပြီးတန်ခါရကမတို့ဥပမာဆိုကြပါစို့။ဟာလား။စစ်တဏီမျိုးတဲကိုသွားဖို့များဘာစကားလက်မှဖြတ်ထားတယ်ဆိုဒီနဲ့ဟိုလမ်းကြားတဲ့အမှတ်တိုင်တွေကမရောက်ဘူးလားရောက်တယ်။ရောက်ပါဗျာ။အဲဒီမှာဝိပဿနာရှုတဲ့ဆိုတာဟိုနိဗ္ဗာန်ဆိုတဲ့လမ်းဆုံးမှတ်တိုင်ကိုလှမ်းလက်မှဖြတ်ထားတာ။ຢာတဲကနေပြီးတန်ခါလောကီစည်းပွားရေးမှတ်တိုင်တွေကတော့အလိုလိုပဲနဲ့တော့ရောက်ပြီးသားသာမှတ်တော့တောင်းစရာမလိုပဲနဲ့ရတာရှင်းရရဲ့လားတောင်းစရာမလိုပဲနဲ့ရတာဒါတော့တောင်းမှရတာလိုချင်သလားမလိုချင်ပါဘူးဗျာတောင်းမှရတာလိုချင်ပါမျိုးတော့တောင်းပါဗျာအေးတောင်းစားဖြစ်ကလွတ်အောင်နေကြအောင်ရှင်းရရဲ့လားနိဗ္ဗာန်ရောက်အောင်သာချင်းမတောင်းပဲပဲနဲ့တော့ရမယ်ရှင်းရလားအေးဖြစ်ဖြစ်ရှုလိုက်တော့လောဘတွေဒေါသတွေနိဝရဏတရားတွေကင်းပြီးရှုနိုင်တော့တကယ်တော့တရားအထုတ်တက်ကစိတ်ကကြီးကြီးလင်းလင်းနဲ့ဆိုတော့သူများက3နာရီကျက်သူက1နာရီကျက်ယုံနဲ့ရတယ်ရှင်းရလားဒါကြောင့်ဝိပဿနာအလုတ်ဟာဖြင့်လောကီကိစ္စမှာလည်းပဲအလွန်အမတန်အစွမ်းထက်ပါတယ်လို့သိစေချင်ပါတယ်အားလုံးအပြည့်ကင်းပြီးအေးငြိမ်းချမ်းသာရှိပါစေ